တရားနာပရိသတ်ပေါင်းသူတော်ကောင်းများအားလုံးပဲလက်အုပ်တွေကိုယ်စီချီ၍တရားတော်များမနာကြမီရှေးဥစွာ32ဘုံသရဝါပေါင်းတို့အားမေတ္တာတွေပို့ကြရအောင်။ဘာတွေလုပ်ကြမေ။ဆရာတော်ကမေတ္တာပို့တစ်ခေါက်ချပေးမယ်။ဒေါ်ပရိသတ်များကနှစ်ခေါက်တိုင်းတိုင်းညီညာပြပြအသံကြဲကြဲကလေးနဲ့မေတ္တာပါရမီတွေဖြည့်၍တရားပွဲစတင်ကြပါစို့အားလုံးလိုက်ဆိုကြပါမြေကြီးမာနေတခုချင်းရနီစတင်၍တို့တရားနာပရိသတ်ပေါင်းသူတော်ကောင်းများအားလုံးမိမိတို့ကြိုက်နေသက်သောဣရိယာပုတ်များနှင့်ကြိုက်သလိုသာထိုင်อยู่၍တရားတော်များကိုနှလုံးသွင်းနာကြားကုသိုလ်တွေပွားနိုင်ပါပြီပရိသတ်များကြိုက်သလိုသာထိုင်ကြပါယနေ့ည1389ခုနှစ်ကဆုံလပြည့်ကျော်17ရက်နေ့ဘယ်နေ့ရက်နေ့ပါလဲ
Sadongyangala Payadana Nidhaungaya Ngase Kukuni Chatiye Mingla Shito Mingla Nyachamabe Pritam Yajaninya Do Taujan Jiyua Wazira Wada Dhamma Bhimando Yidwema Chatiye Mingla Rimishibula Bhavjilo Mingla Shirale Tiyana Yalu Nguro Riyawe Rishito Riyaro Rinaya Jaya Do Chatiye Mingla Shito Mingla Nyajankala Ghatamiya Nais Gaindain Ditaji Kalimyo Kalimyo Ne Taujan Jiyua Wazira Wada Dhamma Bhimando Dwinai Taujan Yua Dhakarakama Miya Yi Miyenge Sena Shin Lumu Kunyi Mu Dindu Dinda Miya Adin Ngan Nibji Atuti Yabwe Adin Bana Nibji Thuri Yabwe Tho Aage Ka Yaujwe Naja Gondo Yabwe Yani Dhamma Meswe Durojin Paunu Kani Yaro ni manajaya dhimi mabeshi uzwa dhongsa dhabondrava bandhuva midharvi bho Nyaswa bhyaya gondwa gopane bhyaya shikhu yue Yaninya tayyabwego kutu dhvi ne sa dhyan lai bari Tayyabwego bari ne sa Yaro ni manajaya dhimi mabeshi uzwa dhongsa dhabondrava bandhuva midharvi bho Tidwabhi lo makheva Janinya Duryana Vrita Bhandura Gamya Alo Naya Jaya Me Riyaro Garo Bhi Lubhava Yau La Bha Lo Ma Riyar Gaungzinga Bhalele Lubhava Yau La Bha Lo Ma Namiya Amjyo Ji Bha Lubhava Yau La Bha Lo Ma Hu Home Siyaro Vodhi Yela Lubhava Yau La Bha Siyaro Le Madhi Le Kuriya Mena Lubhava Luva yaula palo ma dhamma ditana Luva luva yaji la jare do lu yao ja lu mei ma di de nabadi Luva wa bha jau yaula ra le suda ashi adayin titene Luva wa bha jau yaula ra le lu mati te mula Namani dhore luva luva ji ma bharvi lo bhiro ni jamale Namadong dhore luva ka bhyane kama Bhadi Yubiro Bhyanja Male Chakali Tungje Manabhyayitai Namadikaro Lubhavadho Bhajao Yaularale Thaligo Logaya Ashi Adhain Matite Mula Toreku Lubha Yaumala Ula Bhajao Yaularale Payadakhin Jaula Kudho Jaula Payadakhin Phansin Lola Ami Mui Lola Phansin Shin Chaula Mipa Napa Chaula Hubaka Maisa Deji Riyaro Adi Lubyo La Lubyo Le Payadakhin Phansin Ne Payadakhin Mui Le Eji Lomune Ula Payadakhin Phansin Ne Sura Ara Takeko Ho La Hoyin do amiri piri kwe lai li, ma baunen li, lupshi om la. Taja, maya ma loga ma daya nabashi re, ashi daya ne seguyen daya. Yoji ba? Ashi daya ne seguyen daya. Pe daya ga mane? Seguyen sura hoye la. Takeran tongse dabo ma shi da ba desa. Bhajao Dukha Lu Bhyo Rale Bhao Bhyam Piyasi Nilu Dukha Lu Bhyo Rale Mayala Daya Mulo Vre Daya Dore Lubon Lubha Yin Yashi La Yare Surade Phansin Shini Phansin Lu Maho Bhabu Mipa Napa Chao Mabe Mipa Napa Kao Mwiji Nai Mwilu Yala Kudu Bhama Tanawadiyaudi kudho ne lupari dhande jobe ma dibaithe wunla ma mipa gale mwilu ya baare Kudho baare tanawadiyao lupari dhande ajo mabbehu dibaithe wunla uswingo mwilu ya baamra
။ဒါကြောင့်အိမ်တော်ကြတိုင်းကိုကလေးမွေးလား။ကျိုးအိမ်တော်ကြပြီးကလေးမမွေးလို့ပြဿနာတက်နေတဲ့လင်မယားတွေရှိတယ်ကြားဘူးလား။ကြားပါတယ်ဗျာ။ညထဲမှာညကြိုင်ကြိုင်နဲ့ရံဖြစ်နေတာလေ။နော်။ကလေးကလိုချင်နေပြီးအိမ်တော်ကြတာ၅နှစ်ချောင်းနေရှိပြီးနော်မိမကပြောတယ်ယောက်ျားတော်ညံ့နာ။တွေ့လားဝကဟာရီက၃ယောက်တွေရကုန်ပြီ။နှစ်ယောက်တွေရကုန်ပြီဒီမှာလိုချင်နေတာတော်ညံ့လားဟိုယောက်ျားလည်းမခံချူငါမညံ့ဘူးနင်းမြုံနေတာအိမ်တော်ကြတိုင်းကကလေးမွေးလားမွေးပါဘူးခရိကကုသိုလ်ပါတဲ့ပရိသတ်ရေသရဝတ္တယောက်လူပရိသတ်တွေအကျိုးမပေးသမျှဒီပိုက်ထဲမဝင်သမျှလူဘဝမရောက်ပါအဲ့ဒါလေအိမ်တော်ကြပြီ၄-၅ချောင်းနေရှိပြီကလေးရမရကလေးယူယူကလေးရလိုချင်ဆရာဝန်နေပြဘလို့မှမရနောက်ဆုံးတော့ဗီဒင်ဆရာစီရောက်ဘုရုစီရောက်တယ်ဗီဒင်ဆရာလည်းဟိုရွက်ဒီဒီရွက်ဒီနဲ့ရရချေခိုင်းမလို့ဗီဒင်ဆိုတာအာဝအာကိုထိုက်လားအရွက်ဒီနဲ့ရရချေတိုင်းတော့အောင်မြင်မှာမလားအိမ်နေစမ်းမှာဘာရွက်ခုခုရရချေချေရမလားအေးအဲ့ဒါပဲနော်ဒါလေးလည်းသဘောပေါက်ဖို့မလိုဘူးလားမလိုပါဘူးဗျာအခုလည်းကလေးမရတာဗီဒင်ဆရာလုပ်ပြီးလို့ရလားမရပါဘူးဗျာမရဘူးအဲ့ဒါနဲ့ဗီဒင်ဆရာရေရေချီမရတော့အဲ့ဒီကလေးမရတဲ့ပြဿနာကဘုသူစီရောက်လာကြောင်းရောက်လာတယ်ဘုန်းကြီးစီရောက်မလာဘူးလားရောက်လာပြီဘုန်းကြီးကလေးမရလို့လုပ်ပါအောင်ဘုန်းကြီးကလုပ်ပြီးလို့ရလားဆရာတော်မှကြုံပြီးပြီရိုးရရတဲ့မှာတရားပွဲတွေမတည်ပြီးလုပ်တဲ့လင်မယားနှစ်ယောက်ရှိတယ်လွန်ခဲ့တဲ့6နှစ်လောက်ကပေါ့ခြလန်းကျိုးဆရာတော်မဖြစ်ခင်တည်းကယင်းဒီနေရိုးရရားထဲမှာဆွန်ကျွေးပွဲတွေကစဟောတာပြိဿကအများကြီးမဟုတ်ဘူးဆွန်ကျွေးပွဲဆိုတာလူ10ယောက်15ယောက်ယောက်20တနည်းဟို5ပွဲ6ပွဲအဲ့လိုစဖုံးရနေနာမည်ရရမှာပေါ့ဗျာယုတ်ကလည်းချောနေတော့ဒါလိုပဲမြတ်ဝါနော်အဲ့လိုလေးတွေစဟောတွေကသူတို့လင်မယားနဲ့ယဉ်နေပြီသူတို့ကတရားပွဲလေးတွေမတည်ပြီးလုပ်တယ်ပေါ့အဲရိုးရရားကိုဆရာတော်တစ်ခေါက်ကြွားတော့ဦးစင်းနဲ့ဒီတစ်ခါတော့တရားပွဲမလုပ်နိုင်ဘူးတဲ့စီးပွားရေးချင်းနေမကောင်းဘူးတဲ့အိမ်မှာပဲဆုံးကပ်မယ်တဲ့ဆုံးစားလေးတော့ကြွပါအေးကောင်းတာပေါ့လို့ကြွသွားကိုရောက်တော့ဘုရားရှင်လေးအောက်မှာဇပွဲကုန်လေးခင်းဆရာတော်ဦးစင်းအတွက်ဆိုဆရာတော်အတွက်ဆိုပြီးတော့အခင်းလေးခင်းထားတယ်အဲ့ပေါ်လေးဝင်ထိုင်ပေါ့လေအဲ့ဒါလင်မယားနောက်ဆုံးကပ်မယ်ဆိုဆုံးစပွဲကြီးပြင်တာဟိမကန်လေးတွေယူလာလိုက်ခမင်းအုပ်ကြီးသွားယူလာလိုက်လက်စီပဆုံးလေးတွေသွားယူလာလိုက်လောက်တာပေါ့လေအဲ့ဒါသူ့အမျိုးသားယောက်ျားကဟိုအမျိုးကြောင့်နဲ့ဘာသွားယူတယ်မသိစပွဲကုန်လေးရှိမှသူ့မိမတယောက်ပဲဟိမကန်လေးတွေလှအောင်ပြင်းနေဆရာတော်ကထိုင်ရလေပြင်းလဲပြင်းတာနဲ့စကားဆပြောတယ်အေးညီတို့လင်မယားလို့ဘယ်သူမှမပါဘူးဒီနေ့အေးကြညာမယ်ဆုံးကပ်ပြီးတော့ကိုယ်တော်တွေယူလာကောင်းတယ်ဆုံးကပ်ပြီးရင်လဲဘာတရားနာမလဲကြိုက်တဲ့တရားတောင်းလို့ဥစဉ်ဟောပေးမယ်ကိုကတရားဟောဘူးလို့ပြောတာသူယောက်ျားမရှိခင်သူ့မိန်းမကိုကြိုက်တဲ့တရားတောင်းလို့ဘာတရားတောင်းမလဲဟောပေးမယ်လို့ဆိုတော့သူ့မိန်းမကဘာပြောတယ်မှတ်တော့ကောက်ကနေငင်ငင်နဲ့ပက်ကနေပြောလိုက်တာဥစဉ်နဲ့ဘာတရားမှမဟောနဲ့တဲ့ဘာတရားမှမနာခြင်းဦးတဲ့တပည့်တော်ကလေးရောင်းသာလုတ်ပြီဟဲအမလီလန့်စရာပဲအဲ့တော့ဆုံးစားပြီးတော့မှကဲဦးစင်းကတော့ကလေးရအောင်တော့လုံမပေးတတ်ဘူးလို့ကလေးရတဲ့ဤတော်ရှိတယ်သူဇာတာတထေသမီးနုကနာထမင်းနေနဲ့တစ်ပင်ကြီးကြီးမှာယုတ်ကစုံနဲ့ကိုတားစုပန်းတလို့သာလောက်ကြဆိုပြီးတော့အဲ့ဒီဇက်ကြောင်လေးဟောပေးလိုက်တာပေါ့အဲ့ဒါသူတို့သဘောတည်းကြပြီးတော့တစ်ပင်ကြီးကြီးရှာပြီးတော့နို့နဲ့ဆန်နဲ့ပြုတ်ပြီးတော့လာပြင်းနေအဲရုပ်ကစုံနဲ့တော့မြင်ရမမြင်ရမသိဘူးသွားဆုတောင်းတာကံကောင်းကျင်တော့နောက်တနေ့လဲရောက်တော့မိဘုံမြန်ကြီးဖြစ်လာအခုကလေးရအခု3တန်းလားမသိဘူးရောက်နေပြီ2တန်းလား3တန်းလားမသိဘူးရောက်နေပြီအဲ့ဒါဇလန်းပေးတဲ့သမီးလေးသမီးလေးနတော်လာပြင်းနေမှာမွေးလာအဲ့ဒါဆိုလိုချင်တာကတော့လေမိဘနှစ်ပါးဘလောက်ပဲပေါင်းသိမ့်ပြီးတော့နေထိုင်ပါစေ။အတေကကုသိုလ်ကံပါတဲ့သတ္တဝါတယောက်လူပရိသတ်တွေအကျိုးမပေးရင်လူဆိုတာပရိသတ်ကြီးဖြစ်လာပါမလား။ဒါကြောင့်တဲ့တို့တွေဘာကြောင့်လူဘဝရောက်လာတာလဲဆိုရင်တော့ကုသိုလ်ကံနဲ့မိဘနှစ်ပါးပြောကြည့်ပါ။ကုသိုလ်ကံနဲ့မိဘနှစ်ပါးပါ
ဘာကြောင့်လူဖြစ်တာလဲမိဘနှစ်ပါးတည်းကြီးဆိုရင်ရောပြောလို့မှန်မလားမှန်ပါဘူးဗျာကုသိုလ်ကံကြီးပြောပြီးအမေဖေမပေါင်းဘူးဆိုရင်ရောမွေးပါမလားမွေးပါဘူးဗျာဒါကြောင့်မလို့ကုသိုလ်ကံနဲ့မိဘနှစ်ပါးကြောင့်တို့တွေလူ့ဘဝရောက်လာတယ်ဒါကြောင့်မလို့ဂျေဇူးဆက်မယ်ဆိုရင်ကုသိုလ်ကိုလည်းဂျေဇူးပြန်ဆက်ရမယ်မိဘကိုလည်းဂျေဇူးဆက်ရမယ်ဒီနေ့တို့တရားဝါရီလုပ်ပြီးတော့တရားတော်တွေနာကြကြားကြတယ်ဆိုတာအဲ့ဒါကုသိုလ်တွေဆက်နေတာဘာတွေဆက်နေတာအတိတ်ကပြုခဲ့တဲ့ကုသိုလ်တွေကိုအခုပြစ္ဆုတ်ပံကုသိုလ်နဲ့ဆက်ရမရဘူးလားတန်ဖိုးတွေမရှိဘူးလားရှိပါတယ်ဆရာတော်တို့ကတရားပွဲတွေများများလုပ်ပြီးတရားပဲနာစီကြမှာတယ်တရားနာမှလူစင်စီဖြစ်တယ်တရားမနာရင်ဘဝနာတယ်တရားမနာရင်ဘာနာတယ်လူကတစ်မျိုးတည်းမတင်တဲ့လူ၅မျိုးရှိတယ်လိုက်ဆိုလိုက်ပါလူတရိษံလူပြိတ္တာလူမိษံလူငရဲသာလူစင်စင်ဆိုကြည့်အောင်လူတရိษံလူမိษံလူငရဲသာလူစင်စင်လူဘယ်နှမျိုးလဲဘယ်လိုလူဟာကောင်းလဲလူစင်စင်ဆိုတာအမေမွေးယုံနဲ့ဖြစ်ပြီလားမိဘနှစ်ပါးမွေးလိုက်တယ်ဆိုတာလူဘုံလူဘဝရောက်ယုံမှာပဲလူစင်စင်ဖြစ်ဖို့ဆိုတာအင်္ဂါ၄ချက်နဲ့ညီရမယ်နံပါတ်၁တဲ့လူဆိုတာဟာကုသိုလ်ရဲ့အကုသိုလ်ရဲ့ဓမ္မရဲ့အဓမ္မရဲ့အမှားရဲ့အမှန်ရဲ့ကိုကိုယ်ပိုင်ဉာဏ်နဲ့ခွဲခြားပြီးတော့တိမှလူလို့ခေါ်ပါတယ်ကုသိုလ်အကုသိုလ်မသိရင်လူစင်စင်မဟုတ်ဘူးတဲ့တရိษ္ဆန်လိုလူမှန်ရလားနံပါတ်၄တဲ့လူဆိုတာဟာမိမိဘလောက်ပဲမာမအမှားတွေကိုပြင်ရဲတဲ့တတ္တိတွေရှိမှလူလို့ခေါ်ပါတယ်အမှားကိုပြင်ရဲမှလူဘောတချို့ကမာတာမမကြီးနဲ့ရှက်ရမ်းရမ်းနေတယ်။ဒါမျိုးဆိုရင်လည်းလူစင်စင်မဟုတ်ဘူး။မိမိမာနေရင်မမှန်သိပါပြင်မဲ့ဆိုရင်ဘုရားတရားတွေရှိပါတယ်ပြင်လို့မရဘူးလား။မရပါဘူးဗျာ။ဒေဝတ္တတို့အစတသက်တို့ပိစဏန္တရိယကံကြီးထိုက်ခဲ့တဲ့လူမိုက်ကြီးတွေတော့နောက်ဆုံးမမှန်သိတော့တရဏဂုံတွေနဲ့ကုသိုလ်တွေနဲ့ပြင်သွားတယ်။တို့လည်းပဲပြင်ရဲတဲ့တတ္တိတွေမွေးရမယ်။မှန်လားပရိသတ်ကိုကြဆမ်းပါနံပါတ်နေ့တဲ့လူစင်စင်ဆိုတာအကုသိုလ်တွေကိုစွန့်နိုင်သမျှရှောင်ပြီးတော့ကုသိုလ်တွေဆောင်ရဲတဲ့တတ္တိတွေရှိမှလူလို့ခေါ်ပါတယ်လူဆိုတာအကုသိုလ်တွေလည်းစွန့်နိုင်သမျှရှောင်ရတယ်ကုသိုလ်တွေလည်းဆောင်ရဲတဲ့တတ္တိတွေရှိမှလူလို့ခေါ်ပါတယ်နံပါတ်3လူဆိုတာကုသိုလ်တွေအညွတ်တလူလူတက်နေမှလူလို့ခေါ်ပါတယ်နံပါတ်၄လူဆိုတာဒီနေ့လိုပဲတရားပွဲကြီးတွေလုပ်ပြီးတော့တရားအသိတွေအညွန်တလူလူတက်နေမှလူစင်စစ်ဖြစ်တယ်ဟူ၍ဒါရဝံကောင်းစွာမသွေးမှတ်ထိုက်ပါပြီတော့တည်လူစင်စစ်ဖြစ်ဖို့ကလွယ်ရဲ့လားသင်္ကဘနဲ့ချက်တောင်းလိုတယ်လေးချက်လိုတယ်အဲ့လိုသိတယ်ဆိုတာကတရားပွဲရှိပြီတရားနာရမှသိပါတယ်တရားမနာရင်ဘာသိတော့ဘာမှမသိပါဘူးတရိษံနေလိုပါပဲမနာပြိတ္တကြီးအဲကြောင့်တရားပွဲတွေလောက်ကြပါတရားတွေနာကြပါလောကမာလီကုသိုလ်ရဲ့ပါရမီရဲ့တရားအသိရဲ့ဒီသာလင်လောကရဲ့အကောင်းဆုံးတွေပါဒီနေ့တို့ထောက်ချမ်းရွာမှာဒီဗိမာန်ကြီးမှာတရားပွဲလုပ်ပြီးတရားတွေနာကြတယ်ဆိုတာလောကရဲ့အကောင်းဆုံးတွေကိုလာယူနေတာဘာတွေလာယူနေတာဟုတ်ကောဟုတ်ရဲ့လားလောကရဲ့အကောင်းဆုံးတွေကိုလာယူနေတာလုံနေကြအလုပ်တွေမလုပ်တော့ဘဲနဲ့ဖောက်ထွက်ပြီးတော့လုံသင်းတဲ့အလုပ်တွေကိုလုံနေတာဘာအလုပ်တွေလုံနေတာတရားပွဲလုပ်ပြီးတရားနာတယ်ဆိုတာလုံသင်းတဲ့အလုပ်လားမလုံသင်းတဲ့အလုပ်လားထောက်ကြံရွာမှာတော့အားရစရာပါပဲဒီဗိမာန်ကြီးကတော့ပြောင်ပြောင်မြောင်မြောက်ကိုအားရစရာကိုကောင်းတယ်ဒါရွာသူရွာသားတွေရဲ့အားတွေဝရိယတွေဘလောက်တောင်ထည့်ထားတယ်ဆရာတို့မပြောဘဲနဲ့ကိုသိရတယ်
မလားပြိတ္တမလားပြိတ္တဆရာတော်ကဇလန်းကျိုးစလုံးရွာသာသနာတခုဆရာတော်ကဥဆောင်20 29 30ကနေပေါ့ဆရာတော်စပြီးဥဆောင်အခုလက်ဒီကိုဆောက်လို့မပြီးသေးဘူးကျောင်းနေကန်နေဘုရားတွေစီတီတွေတိမ်တွေဆင်းတူတော်တွေဆရာတော်လည်းပဲကြီးကြီးမားမားဆိုပြီးရည်ဝဲချက်တွေနဲ့လောက်တာဘယ်ရန်ရောက်ရောက်အဆောက်အုံတွေကိုလေးလာတယ်ဟောဘန်ကောက်တွေရောက်ပြီဆိုရင်ကမလာတုံးနဲ့လိုက်ရိုက်တယ်ဘယ်ဆောက်ဦးကဘလို့ဆောက်တာဘလို့ချိုးတာပေကျဲကဘလောက်ရှိတယ်ဟောကန်းကဘလောက်ရှိတယ်ဘယ်ရန်ရောက်ရောက်လေးလောကမှာထူးဆန်းတဲ့အရာတွေထူးခြားတဲ့အရာတွေလိုက်ပြီးလေးလာတယ်တို့တောရွာတွေမှာတော့တောရွာမပြောပါနဲ့ဆရာတို့ကရန်ကုန်မှာတကြံပြီးဆယ်ရက်ဒီဆရာတော်ဟောခဲ့တယ်တကြံမှာဒီနှစ်ဆိုရန်ကုန်မှာဒီနှစ်ဆိုရင်ဆရာတော်ပွဲ80ဟောတယ်ပွဲ80ဟောတဲ့ဆရာတော်က5ပါး6ပါးပဲရှိပါတယ်ပွဲ20ပွဲ30အစိတ်5ပွဲ6ပွဲတလောက်ဟောတဲ့တန်ခါကြီးလည်းများတယ်ပေါ့အဲ့တော့ဆရာတော်ကရန်ကုန်မှာဆိုဘလို့နေရာဟောလို့လမ်းပွေးမှာချင်းချင်းလေးမှာပဲဟောရတာများတယ်ဓမ္မယုံဆိုရင်လည်းမပြောသလောက်ဒီလိုကြီးကြီးမားမားဗိမာန်ကြီးရှိကိုမရှိဘူးအမရန်ကုန်မှာကြွားနေတဲ့ဗိမာန်တစ်ခုရှိတယ်။ကဘာအေးစီဒီနားမှာဒီဘက်နားမှာလေဆရာတော်တစ်ခါဟောဘူးတယ်။တော်တော်ဟောလွန်ခဲ့တဲ့၄နှစ်ကဟောဘူးတာမိတော်မိသွား။အမလေးအဲ့ဒီဗိမာန်ကိုပဲကြွားနေတာဒီဗိမာန်ကအကြီးဆုံးဒီဗိမာန်ပါ။ဟိုရှင်းကြည့်လိုက်တော့ဒီထောက်ကျန်းကယွာကဗိမာန်တဝက်ကိုမရှိဘူး။ရန်ကုန်မှာလေးတာကြွားနေတာ။အဲ့ဒါအပေါ်ထက်လေးနဲ့အောက်ထက်လေးအဲအဲ့လိုနှစ်ထပ်ကလေးနဲ့ပဲအမလီဒါလေးလှုပ်ပြီးနာရတာဒီဗိမာန်တဝက်ကိုမရှိတာဘာပဲပြောပြောအခုဒီမှာတော့အာရစရာပြိဿရေမကောင်းဘူးလားမကောင်းပါဘူးဒါရီယာဖန်ဆင်းရှင်ဖန်ဆင်းတာလားကိုအားကိုကိုပြီးလှုပ်ခဲ့တာလားမကောင်းပါဘူးဂုံယူစရာမကောင်းဘူးလားမကောင်းပါဘူးတခါလှုပ်ထားရင်ဆောက်ထားရင်တသက်လုံးပြိဿရေဂုံယူနေလို့မရဘူးလားမရပါဘူးဒါကြောင့်ကိုရွာကိုသာသနာကိုရွာကိုရကိုသာသနာဆိုတာကသူများလာလှုပ်ပေးမှလားကိုကိုယ်တိုင်လှုပ်ရမှလားကိုကိုယ်တိုင်လှုပ်ရမှပါဗျာအဲ့လိုကိုကိုယ်တိုင်လှုပ်တဲ့အခါမှာလဲကွဲပြားနေရင်ရပါမလားမရပါဘူးဗျာညီညွတ်စွမ်းအားကုသိုလ်ဘွားဗါတယ်လေညီညွတ်စွမ်းအားကုသိုလ်ဘွားဗျာဒီဘိမာကြီးတိဆောက်တာတူတူရောက်တဲ့နဲ့ရပါမလားမရပါဘူးတချို့ကြောင်းလေးများဆိုရင်ပေ30 40 50 60 80ဒါအကျယ်ကြီးမှန်စလုတ်ကလေးကဒီလိုလုတ်ရမှာဒီလောက်ကြီးတာဆရာတော်မတွေ့ခဲ့ဘူးသေးဘူးဟိုမေတ္တာရှင်ဆရာတော်ကြောင်းကတော့ဒီတဲ့ကျဲတယ်ပေါ့ဒါရန်ကုန်ဟိုမှော်ပြီးမှာပေါ့နော်သူတခုပဲရန်ကုန်မှာတော်တော်ကြီးတာကျန်တာတွေကတော့သေသေးမွားမွားဒီလောက်ကြီးပါပဲဟိုရှမ်းပြည်မှာအင်းကြောင်းကြီးတွေဆိုလက်ဒီပုံစံကြီးတွေဒါပေမဲ့ဒီလောက်မကျင်ဆရာတော်ကလေးပွဲတွေလည်းဟောဘူးတယ်လူကြီးပွဲတွေလည်းဟောဘူးတယ်တို့ထောက်ကြရွာကတော့ဟိုးဒီဗိမာန်ရင်တစ်ခုနဲ့တင်ကိုစက်တရီကိုရှိမနေဘူးလားရှိပါဘူးဒါဆရာတော်မြင်တော်ညီညွတ်စွမ်းအားကုသိုလ်တွေပွားထားတယ်လို့မြင်ပါတယ်ဆက်ကြိုးစားကြပါမကွဲပြားကြနဲ့ကိုရကိုရွာကိုသာသနာဆိုတာကဘသူမှလာလုပ်ပေးမှာမဟုတ်ပါကိုယ်တိုင်ကိုလုပ်ပေးရမှာကိုယ်တိုင်ကိုလုပ်ကြရမှာအခုကျရတော့ဇလန်းကျိုးဆလုံးရွာလေးလေဆရာတော်ဥဆောင်တာအင်ဂျီယာဆရာတော်ရောက်တုန်းကဆိုရင်ဆလုံးရွာလေးက42အိမ်အခုတော့80လောက်ရောက်လာဒါမှလို့ဆရာတော်မှာမိပေါင်းသားတွေစုနေချင်းချင်းပြောရင်တော့ရက်ပြေးရွာပြေးရက်ကြော်ရွာကြော်တွေစုနေဒီကိုတော့လဲပါတယ်ကိုကိုအကောင်းလုံးမဟောပါဘူးခုဂျလန်းကျွန်းဆလုံးရွာရောက်တယ်ဆိုတာအဲဆလုံးရွာလေးဆိုတာဟိုအမှန်တိုင်းပြောရင်တော့ဆလုံးတွေစုပြီးနေတဲ့နေရာလေးအရင်တော့ကဗမာဆိုတာမရှိပါဘူးကိုယ်ကဗမာရီယာလှုပ်ရှားစရာမရှိတော့လေဟိုကျွန်းဝင်းဒီဒီကျွန်းဝင်းဒီနောက်ခုဇလန်းကျွန်းဝင်းဒီဈေးဒီရောင်းကြတယောက်ဆင်ပြေလာတော့တစ်ဆွေလုံးခေါ်လိုက်တယောက်ဆင်ပြေလာတစ်ဆွေလုံးခေါ်လိုက်အဲ့လိုနဲ့ခုအင်ဂျီ80လေးဖြစ်နေတာ80တာဖြစ်တာ900အုပ်ချုပ်တဲ့ဆိုးတယ်မလေးတောင်တပေါက်မြောက်တပေါက်တွေကြီးပဲဆရာတော်ကစရောက်ကလေးကသဘောပေါက်တယ်ပင်လယ်ပြင်ဒီတရားဟောဆရာတော်တရားဟောစဟောခဲ့တာဘသူမှမပင်ဘူးဒီနေ့ထောက်ကြံပင်လို့မှဂျေဇုတင်အောင်မယ်ဘသူမှမပင်ဘူးပင်လေတငါရွာလေးတွေကိုလေကိုတိုင်းကိုလှီလေးတစီငားပြီးမိုက်အစုတ်လေးတစ်လုံးငားပြီးတော့အကျောင်းသားကပ္ပိယတကာကြီးတယောက်တကာလေးတယောက်နှစ်ယောက်နဲ့လှီလေးနဲ့ဆရာတော်ဘသူဆရာတော်တရွာဝင်တရွာထွက်တရားပွဲတွေတောင်းပြီးဟောတာမန္တလေးတိုင်းပါစီကြောက်တောင်ဆရာတော်လို့ခေါ်ပါတယ်ဘွဲ့နှစ်ဘွဲ့ရထားပါတယ်
တီကူဆရာတော်ကြီးဟောတဲ့တရားတွေပြန်ပြီးတော့ဟောတတ်ပါတဲ့မိတ္တကူချတာပေါ့ဗျာပြန်ဟောတတ်ပါတဲ့အဲ့ဒါတရားဝတ်ကြီးတွေလောက်ပါလားတရားဝဲရှင်ရွာမာလေးချက်တည်ရှိတာပေါ့မင်္ဂလာရှိတာပေါ့နာကျင်အောင်လည်းပြောရသေးတယ်ဗျာအဲအဲ့လိုလေးလိုက်ပြီးတရားဝဲတောင်းပြီးဆရာတော်လိုက်ဟောထားတော့ပင်လဲရွာတွေဆရာတော်အကုန်ရောက်ဘူးလေရောက်ဘူးတော့ဘုန်းကြီးတွေကိုလေ့လာတယ်အကဲခတ်တယ်ဘုန်းကြီးကျောင်းတွေလေ့လာတယ်ရွာသူရွာသားတွေဆရိုက်ကိုအကဲခတ်တယ်များသောအားဖြင့်ဘုန်းကြီးဩဇာမညောင်းတာများတယ်လူကိုပြန်ကြောက်နေရဘုန်းကြီးကလူကိုကြောက်မလားလူကဘုန်းကြီးကြောက်မလားအခုတော့ဘလို့ဖြစ်ဘုန်းကြီးကလူကိုကြောက်နေရမယ်ဆိုရင်ဟုတ်ရဲ့လားမာနေပြီအဲ့တော့ဆရာတော်လည်းပဲဂျလန်းကျွန်းဆလုံးရွာလာပင်တော့လိုက်သွားတယ်ကြောက်ထိုင်ကလေးကကိုသဘောပေါက်တယ်ငါကတော့လူကြောက်လို့မရဘူးနမုတ်စင်ငါနင်းသွားလိမ့်မယ်ဟုတ်တယ်နော်အဲ့တော့ငါမမှန်ကန်ကန်ယက်တိမယ်ရှေ့ကနေငါကောင်းဆောင်မယ်တရားဟောမယ်ဘသူမှအာမကိုဘူးတရားပဲအာကိုမယ်ကိုအားကိုကိုမယ်ဘသူမှမကြောက်ဘူးကိုရောက်ခမတရားမှမပါပါပါလားကြောက်စရာလိုလားဆိုပြီးတော့လေတရားဟောမအောင်မြင်ကလေးကကြောက်တုံးလေးတွေတန်တဝင်းနဲ့တူပေါက်ပြားနဲ့တူလမ်းလေးတွေညှိကြောက်တုံးလေးတွေစီခင်းကိုအားကိုကိုပြီးစူးစမ်းတယ်ခုတရားဟောလို့အောင်မြင်လာပြီဆိုတော့လေဆရာတော်ကျွန်းမှာစပယ်ရှယ်လုပ်ပါတယ်ကြောင်ကံဖရာစီတီသိန်းဇရက်လမ်းဆေးယုံစီကံစာကြည့်တိုက်စုံနေတာပဲအခုဆိုရင်လည်းပဲပေတရား35ပေပေါ့တနောက်တော့မရှိဘူးဗျဟိုအကြီးဆုံးဆိုပြီးလုပ်တာပဲဒီရောက်မှသေမှန်သိသွားကိုကိုကိုတော့ဟိုမှာအကြီးဆုံးဆိုချတာဒီရောက်မှသိမှန်းတရား35ပြီအနံ54ပြီပေါ့အဲ့ဒီအပေါ်မှာဒီလိုအမြင့်ပေါ်မှာမှထိုင်တော်မူဘုရားကြီး28တောင်းနောက်ကတောင်တန်းကြီးဒီလိုတောင်တန်းကြီးနောက်ခံကျွန်းကြီးနောက်ခံပြီးတော့အဲဒီဗိမာန်ကြီးကျတော့ဓာမိုးရိုးရိုးမဟုတ်ဘူးကဇဝိတ်မက္ကင်ရှင်ကြီးတဘောမက္ကင်ဖောင်ကြီးတဘောပေါ့ခုဆရာတော်အဲ့ဒါတဲနေတာ3500 2000တော့ကုန်မဲ့ထင်တယ်ပေါ့ဗျာ RC နဲ့တဲနေတာပေါ့နှစ်နှစ်ပလန်ချပြီးတဲနေတာပေါ့အဲ့တော့အဆုံးမှာပဲဆရာတော်မှလည်းလောက်ရတယ်အဲ့တော့ဆရာတော်ဒီအင်ဂျင်90လေးကိုဆရာတော်မှဥဆောင်တာလေးဝါတွင်းရောင်းရင်တရားစာတွေကျင်းရတယ်ဘီလက်မြည်တွေဖြော်ရတယ်ကြောက်ပြီးထမ်းသေးဆရာတော်မှလှူအားပြီးအမြဲတမ်းခေါ်ရတယ်အမလီကြာတော့လှူအားပြီးရမလိုက်ချင်တော့ဘူးတောင်ပြောမြောက်ပြောမလီဘိုးမကြောက်ရဘူးဖုန်းကြီးကြောက်ရတယ်လို့အဲလာလာလာလူဆိုတာမျိုးစုံပဲဒါလောကရန်တရားပါပဲ။ဘာတရား?ဘုရားတရားပါပဲ။ကျွမ်းမလေးဘိုးလေးလည်းရှိတယ်ပေါ့ဗျာ။အမြောက်တက်ရှိတယ်၊ခြေလင်တက်ရှိတယ်။ဆရာတို့ဂျလန်းကျွန်းစလုံးရွာဆိုတာကကော့တောင်းနဲ့ရနောင်းနဲ့ဆိုရင်လေလှီနဲ့9နာရီလောက်သွားရတယ်။ဂျလန်းကျွန်းရဲ့ဟိုနောက်ထပ်ဆက်မောင်းလိုက်2နာရီကျော်3နာရီလောက်မောင်းပြီဆိုတဲ့မြမရေပိုင်ကုန်သွားပြီ။ဂျူရီယာရေပိုင်နဲ့ဆိုတဲ့အခါကျတော့ဆရာတော်ကျွန်းနေမှာလည်းပဲဒီကာကွယ်ရေးတွေရှိတယ်ဗျာ။နော်အဲတက်စိတ်လေးတွေခြားအဲ့တော့အုတ်ချုပ်ရေးရတော့ဆရာတော်အုတ်ချုပ်တယ်ဂျလန်းကျွန်းမှာတော့တမတာကတော့ဒီကိုတော်ပါပဲ။ကိုဝင်ကောင်းလဲဒီကိုတော်ဆိုင်ကောင်းလဲဒီကိုတော်အုတ်ချုပ်ရင်မူလဲဒီကိုတော်ဝန်ကြီးအမတ်ကြီးလဲဒီကိုတော်တမတာလဲဒီကိုတော်အဲ့တော့လေလောက်အားမပေးချင်တာဗာပြောတယ်အမတ်တို့လောက်အားပြရခဏခဏခေါ်နေတာဒီကိကြီးကဒီမိုကရေစီခေအမဲစာမတက်ပြမတက်လျှောက်ပြောသေးတယ်ဒီမိုကရေစီခဲ့တဲ့အရင်တော့လိုတဲ့ခေါ်ချင်တိုင်းခေါ်လို့ရတာမဟုတ်ဘူးတဲ့မင်းကဘလောက်တက်လို့လဲမင်းလေးတန်းအောင်လို့လားစစ်တပ်ကချောဆွဲရင်မင်းတို့ဘယ်ကောင်ပြောရဲလဲပြောရဲလားအေးဒါလေးလည်းမှတ်အောင်နော်ဟာဒီမိုကရေစီဒီပါတီရှောက်ပြောနေတာဟိုမှာစာမတက်ပေမတက်ဒီအမလေးလူ့အခွင့်ရေးလူ့အခွင့်ရေးအနောက်နိုင်ငံရှောက်ပြောတိုင်းရှောက်မပြောနဲ့လူ့အခွင့်ရေးဘယ်သူမှမပေးနိုင်ဘူးပေးနိုင်လားပေးနိုင်လားအခုလူအခွင့်ရေးလို့ပြောနေတဲ့တို့မြန်မာနိုင်ငံကသမတဖြစ်ခြင်းနဲ့ပုံကိုယ်တွေကိုပဲဖျားသီးသီးလေးတဆူတဲဘူးလားမေးကြည့်စမ်းပါအောင်စုံစမ်းကြည့်စမ်းပါအောင်အေးအဲ့ဒါလေးလူအခွင့်ရေးလူအခွင့်ရေးပြောနေလို့မရဘူးပြည်သားရေးလူအခွင့်ရေးဆိုတာအိုဘာမားလည်းမပေးနိုင်ပါအိုဘာမားပေးနိုင်လားပေးနိုင်ခုထောက်ကြအောင်လာလုပ်ပေးစမ်းပါမီးလိုခြင်းနဲ့လမ်းนี่ก้าวออกลุบไปซะมายะล่ะบ่ได้บ่ดูลงมายะมาลูกควรเยโซราปริตยีโกควรเยเนี่ยโกลาพี่ตาบาเวตะดองซาผิดเด้โซราตะดองซาต้องซาได้อควรเยยะเด้โซราตะดองซาก็ลุกแค่ลุตูปิ้วได้กันอันใดตูยะดาอุเถิงสิงตมตะผิดดาตมตะผิดจองพี่ลุกแค่ลุตูตมตะผิดดาลูกควรเยโซรากูปิ้วได้กันนี่กูยะดาเปียถ่ายพี่ดอเสียบ่เอ็ดพี่ดอโหตะเท้ผิดฉินลุไม่อยากบุญาติเจมมะมะล่ะครับเสียครับเสียส
စာမကျက်ဖဲစာမကြိုးစားဖဲနဲ့ဆယ်တန်းအောင်ကျင်လို့ရပါမလား မရပါဘူးလောကကြီးမှာတသားတည်းဆိုတာဘယ်တော့မှမဖြစ်နိုင်ပါ တထောင်းသားဆိုတာလည်းရှင်နေမှာပြည့်တန်းသားဆိုတာလည်းရှင်နေမှာဆင်းရဲသားဆိုတာလည်းရှင်နေမှာတထေးဆိုတာလည်းရှင်နေမှာတထေးဆိုတာလည်းရှင်နေမှာရှင်ပြင်းဆိုတာလည်းရှင်နေမှာသူ့တန်းတဲ့သူပါပဲ ဘာကြောင့်လဲဆိုတော့တရားဝါးပြုတ်တဲ့ကံကမှမညီတာကံညီလား အခုဒီတရားဝဲမှာတို့ပရိသတ်တွေကတရားနာနေတဲ့နွားသတ်မဲ့လူတွေကနွားသတ်မှုလုပ်နေပြီဝတ်သတ်မဲ့ပုဂ္ဂိုလ်တွေကဝတ်တွေကျွန်းတဲ့တုတ်ထားပြီးအရက်တော့မူးနေပြီတန်ဃာတွေကငါးဖန်နေတဲ့မုတ်ဆိုးတွေကသားကောင်းပြစ်နေတယ်ဘုရားဘာသာတွေကတရားနာတဲ့ခရိယန်တွေကချက်ချောင်းတက်တဲ့ကလားတွေကဖင်ထောင်ပြီးအော်နေတယ်ကဲကံကျင်းတူလားကံမညီပဲနဲ့အကျိုးတွေညီခြင်းလို့ရပါမလား အကြောင်းကောင်းမှအကြောင်းမကောင်းရင်အကြောင်းညီမှအကျိုးတွေညီပါတယ်အကြောင်းကမညီတော့တယောက်ကတောင်ဆိုတယောက်ကမြောက်လုပ်နေတာဘယ်လိုလုပ်အကျိုးကညီမှလေတရားမသိလို့စာမတက်လို့ပြောနေတာလူကွေရလူကွေလို့ပြောနေတာစာမတက်လို့ပြောနေတာဘသူမှမပေးနိုင်ဘူးကိုတိုင်းပြီကိုရိုက်ကိုရွာကိုသာသနာကိုလုံမှကောင်းမှမှန်လားဗျာဒါ ဘယ်သမတတက်တက်ဘယ်ပါတီတက်တက်ဘယ်ဆိုးရတက်တက်ထမင်းလကားစားတယ်များရှိလားရှိပါဘူးဗျာဒီမိုကရေစီပဲပြောပြောကွန်မြူနစ်ပဲပြောပြောဆိုရှယ်လစ်ပဲပြောပြောဘာပဲပြောပြောကိုလုံးမှာရှိပါဘူးဗျာဒါလေးတွေလည်းသိဖို့မလိုဘူးလားသိပါဘူးဗျာဆရာတော်တရားဟောနေတာလားနိုင်ငံရေးဟောနေတာလားတန်းနိုင်ငံရေးမဟုတ်ပါဘူးဟုတ်တယ်နော် ကိုယ်တိုင်ပြီးကိုလူမျိုးတွေသိတာဘို့အတွက်ဒီလိုလေးတွေဟောပေးနေတာအဲ့လိုလေးမဲတဲ့ဒီကြီးကြီးရတဲ့ဒီမိုကရေစီခေတ်တယ်မဲအဲ့လိုခိုင်းလို့မရတော့ဘူးတဲ့မင်းအဖေတရားကိုမခိုင်းတော့မင်းတို့ဘာပြောတတ်တို့ဘာပြောနိုင်တော့ပေါ်တာဆိုတော့လဲပါတာပဲသိအိတ်ထံတောင်ပေါ်တက်ဆိုလဲတက်ရတာပဲအဲ့တော့ဆရာတော်ကတော့ဒီအင်ဂျီ96လောက်ကိုနိုင်အောင်ထင်းရတယ်ရွာတဲ့ရံဖြင့်ခေါ်ဝင်ရမရကြိမ
ဆယ်သိန်းရှိရံဖြစ်တတိရှိဖြစ်လေအေးဆယ်သိန်းမပေးနိုင်ဘူးဆိုရင်ထောင်နဲ့တန်းပို့မှာဟိုကဂျဲကခေါ်ပြီးသားဒါလက်ဆက်ပြီးသားဆရာတို့ကအစွန်ပြားတယ်မကြမ်းလို့မရဘူးရက်ကြော်ယွာကြော်ဇော်တွေကြီးပေါင်းနေတာကိုကသူတို့တွေကိုမိုက်ထားမှရတယ်မရဘူးပရိသတ်ကြီးအေးဆရာတော်ခေါင်းဆောင်ပြီးတော့လीဒီဘုရားသာသနာတခုတည်အောင်ရရွာတိုးတက်အောင်ဆရာတော်လုပ်နေတယ်နောက်ကပြောင်ပြန်တောင်းတန်းလိုက်ပါမလိုက်ချင်အိမ်ထဲမှာအိတ်နေပါအပြစ်မပြောနဲ့မရှိဘူးလားမရှိပါဘူးလုံနေတဲ့လူတွေကိုဒုက္ခရအောင်စိတ်ဒုက္ခဖြစ်အောင်မပြောနဲ့မလုံချင်ဘူးဆိုရင်ယွာမှာမနေနဲ့ထွက်မရှိဘူးလားမရှိပါဘူးအဲ့တိုင်းကိုချရတာအဲ့တိုင်းချတော့မုံတော်မုံတာပေါ့ဗျာမုံမုံပါကောင်းအောင်လုပ်နေတာမှန်လားပြေတာမှန်ပါဗျာခေါင်းကြီးကတော့လူတော့မကြောက်နိုင်ဘူးဗျာနော်လူဘာလို့ကြောက်မှာလဲကိုကလမ်းမှန်ဤမှန်လမ်းမှန်နဲ့ကိုကသာသနာပြုနေတာပဲဥဆောင်နေတာပဲကိုနောက်ကလိုက်လိုက်ရင်ကောင်းကျိုးတွေဖြစ်မှာပေါ့မဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒီလိုဆရာတို့မှစူးစမ်းနေရတယ်ဒါကြောင့်မလို့ညီညွတ်ဖို့လည်းမလိုဘူးလားမလိုပါဘူးခင်ဗျမင်းတို့ကဘုန်းကြီးမကောင်းကြောင်းပြောကျင်သေးတယ်ဘုန်းကြီးကဘာဖြစ်တယ်ညာဖြစ်တယ်ခေါ်အခုချက်ချင်းခေါ်တိန်လုံးခေါ်တိန်လုံးရိုက်ဘာမှပြောမနေနဲ့မင်းတို့မကောင်းကြောင်းပြောဖို့ငါဘုန်းကြီးဝတ်လာတာမဟုတ်ဘူးမရှင်းဘူးလားเอ้ยนี่โนมะกางจองเปียวบ่บ้องนี่หุละดาหมอบุเนาะพญาตาธนามาจีญูได้ตราเตียเนี่ยวนลาพี่กูเตียกูฮ้อนี่ดากูหยอกเข้ามาเตียมาไม่ปาบดุมาไม่จောက်ปาเปียงแม้ฉะไม่เลุโลไม่ย่าบุปริตัยเสียรอกูเปียวนี่ดาลีดิกาเสียดอเยบวะอึ่จုံลีดิเนี่ยญีญุษีจินโลเปียวดาบาผิดสีจินโลญีญุษีครับเตียวกางยินนอกกะไล่ยินโลกะยีมาลีကောင်းတဲ့လူတယောက်ပဲလိုပါတယ်မကောင်းတဲ့လူအယောက်တရားမလိုပါကောင်းတဲ့လူတယောက်နဲ့တွေ့ပြီးတော့အလုံးလုံးရင်အောင်မြင်ပါတယ်မကောင်းတဲ့လူအယောက်တရားနဲ့အလုံးလုံးလို့မရပါရလားမရပါဘူးခင်ဗျပါဇက်ကလည်းသူတော်ကောင်းပါဇက်ပဲလိုပါတယ်သူရုပ်မှာပါဇက်မလိုပါသူတော်သူများပါဇက်ဆိုတာလောကီလောကုတ်အဟုတ်ညုံကသူရဲ့ကိုယ်ရင်မြင်ပေးနေတာဂျမဆိုင်ထွက်တိုင်းယတနာသူတော်ကောင်းပါဇက်ဆိုတာကောင်းတာတွေကြီးထွက်တယ်
လွယ်အိပ်ပစက်ကတော့မကောင်းဘူးခုဆရာတော်နေတဲ့ရွာတွေဆရာတော်မွေးခဲ့တဲ့မရှိတာပါစီနေရရွာတွေပြောလို့မရဘူးခေါ်လို့မရဘူးလူတွေကဒီတိုင်းပဲနေတာတုံးပြီးတော့ကိုနေတာယုံပြီးတော့မနေပါဘယ်ရောက်ဆရာတော်ပြန်လဲလုံမပေးတော့တရားကိုခေါ်မပေးတော့လားဆလုံးရွာလေးမှာပဲကိုဥဆောင်လို့ရတော့ကိုဥဆောင်ပေးတယ်အရက်ပြက်လာတယ်ဆိုတာအရက်ကြီးပြက်သွားတာမဟုတ်ဘူးလူတွေပြက်တာအရင်ဆုံးစိတ်ဓာတ်တွေပြက်တာပရာဟိတာစိတ်ဓာတ်တွေမရှိတာကုသိုလ်စိတ်တွေမရှိတာကုသိုလ်စိတ်တွေမရှိရင်ပရာဟိတာစိတ်တွေမရှိရင်အဲ့ဒီလူတွေပြက်ပြီးလူပြက်ရင်အရက်ပြက်ပြီးမှန်လားပြည်တိုင်းမိုးရေကောင်းပြီးရေတွေရှားပြီးစားစရာတောက်စရာတွေရှားပြီးအမှုသမားတွေများပြီးဒါကြောင့်အရက်မပြက်ဖို့ဟာညီညွတ်ဖို့လိုတယ်ဘာလို့လဲညီညွတ်ဖို့ပါဘုရားမြတ်စွာဘုရားကလည်းချမ်းသာတဲ့တရား၄ပါးဟောခဲ့တယ်လိုက်ဆိုလိုက်ဖျားပွင့်မှချမ်းသာတယ်တရားဟောတရားနာရမှချမ်းသာတယ်ညီညွတ်မှချမ်းသာတယ်ကိုယ်အလုတ်ကိုယ်လုံးမှချမ်းသာတယ်ဆိုကြည့်ပါညီညွတ်မှချမ်းသာတယ်သူကဗုဒ္ဓနာမုပ္ပါတော်သူကသရမဒေသနာသူကသံဃာသာသမဂ္ဂိသမဂ္ဂနာတဘောသူကဘဂဝေတရားနာပရိသတ်ဘောဥဒ္ဓရောကောင်းတို့လောကီယရီလူလောကတတ္တလောကကြီးမှာဗုဒ္ဓနာမြတ်စွာဘုရားရှင်၏ဥပါတော်ပွင့်ထွန်းပေါ်ပေါက်တော်မူခြင်းသည်သာလျှင်သူခော့ချမ်းသာစစ်ပါပဲသူကသရမဒေသနာသူကသရမသဝနာသူတော်ကောင်းတရားတွေနာကြကြားကြမှာချမ်းသာဖြစ်ပါပဲသူကသံဃာတာသာမဂ္ဂိတို့ဘုရားသာသနာမှာသံဃာတော်ဤတစ်ချောင်းနဲ့တစ်ချောင်းတစ်မြို့နဲ့တစ်မြို့သံဃာတော်ဤအလုံးညီညွတ်မှာချမ်းသာတဲ့မြို့သူမြို့သားတွေရွာသူရွာသားတွေယက်သူယက်သားတွေနောက်ဆုံးကိုမိသားစုထဲမှာတော့မှညီညွတ်မှာချမ်းသာပါလေနဘလီသမဂ္ဂနာတပောသူကိုညီညွတ်နေတဲ့ဒုဒ္ဒရီဖရာတပည့်တွေကိုယ့်အလုပ်တွေကိုစူးစမ်းပြီးတော့လုပ်နေမှသာလင်ဒါလောကရဲ့တကယ့်ချမ်းသာအစစ်ဖြစ်တယ်ဟူ၍သေသေးဒီကောင်းစွာမသွေးဟောကြားခဲ့လီတော်သတည်းချမ်းသာတရားဘယ်နှပါလဲဘုရားပွင့်မှာချမ်းသာတယ်ဘုရားပွင့်မှာတရားတွေဟောပြီးမှသရဝါတွေမညံဘုံညာနိဗ္ဗာန်မြင်ပြီးတော့ကျွတ်တန်းနေဝင်ကုန်တယ်လေမြတ်စွာဘုရားဓမ္မစကြာတရားဦးဟောတာတရားတပွဲတည်းကိုလူနဲ့မြန်မာ78ဂတိကျွတ်တန်းဝင်နေကဲညဘုရားပွင့်မှာဥနာသေးလွတ်မကုန်ဘူးလားဓမ္မနေတဲ့ဘုရားပွင့်လဲပဲတို့ဘုရားနာကတ်နေလို့မရဘူးဘုရားစီကတရားနာတရားတောင်းပြီးတရားနာရမှာလीဒီလိုတရားနာရမှာပဲမှန်လားမှန်ပါဗျာတို့ဘုရားမတွေ့ကျင်ဘူးလားမတွေ့ကျင်ပါဗျာဘုရားနဲ့တွေ့ရင်ဘာတောင်းမှာလဲဘုရားတောင်းပါဗျာခြေကနန်းနေတောင်းမှာလားမှန်ပါဗျာတရားဝဲတောင်းပြီးတော့တရားနာပြီးတရားကျင့်ရမှာရှောင်းဆူရာတွေရှောင်းမှာပေါ့ဆောင်းဆူရာတွေဆောင်းမှာပေါ့တိစရာတွေတိအောင်လုပ်မှာပယ်စရာတွေပယ်နိုင်အောင်ကြိုးစားမှာပွားစရာတွေပွားရမှာဟုတ်တယ်နော်ကြောင်တရားနာမှာချမ်းသာစေ။နံပါတ်3သုခသံဃာသာသမဂ္ဂိတဲ့ဘုရားတပည့်တွေညီညွတ်မှချမ်းသာတယ်။ဘာဖြစ်မှ?ညီညွတ်မှချမ်းသာတယ်။အခုဒီဓမ္မဗိမ္မာန်တော်ကြီးတခုရခဲ့တာညီညွတ်လို့လား၊ကွဲပြားလို့လား?ညီညွတ်ပါဗျာ။အိုးအခုဂုဏ်ယူစရာမကောင်းဘူးလား?ကောင်းပါဗျာ။ကောင်းပါလေ။ဆရာတို့ငငယ်တုန်းကနေခဲ့တဲ့ကျောင်းနေမှာဆရာတော်မှာလည်းငငယ်တည်းကနေခဲ့တဲ့စာသင်ခဲ့တဲ့ကျောင်းရှိပါတယ်28ဧကာရှိတဲ့တောရကျောင်းကြီး14နှစ်သာကွင်ဘွားတွေကဒီကျောင်းမှာလीရောက်သွားမိဘတွေဆင်းရဲလို့ကျောင်းရောက်လာအရေးကောင်းရှာရမိဘတွေဘာဖြစ်လို့မိဘတွေဆင်းရဲတော့အမေကမကြွေးနိုင်အဖေကမကြွေးနိုင်ဆွေမျိုးတွေကအားကိုးလို့မရဆွေမျိုးဆိုတာဘာရှိမှမျိုးတော်တယ်ရွှေရှိမှာငွေရှိမှာအမျိုးတော်တယ်စားကြမရှိရင်ဆွေမျိုးမတော်လားမလီစားကြမရှိရင်ကူညီမဲ့လူများပေါ်လာမယ်ထင်လားဘယ်ထောင်းအမှထွက်မလာဘူးမယုံရင်ရုပ်တရက်များဝုံငနဲ့များ3,000လောက်ပေါက်ကြည့်ပါလားဘာတွေပေါ်လာမလဲ
မလီငါအဲ့ဒါအမျိုးတော်တယ်အမျိုးတော်တယ်ပတ်စံကြီးပါအောင်ငါပါအောင်လာမလာမအဲ့တော့ဆရာတော်လည်းငငယ်တုန်းကလေစားစရာမရှိတော့ဘဲဆွေမျိုးမှာအာကုလို့မရထမင်းတကွန်းတော့အာကုလို့မရအခုဂျလန်းကျုံးဆရာတော်ဖြစ်တော့မှအဲ့ဒါငါတို့ရွာသားတယ်ငါတို့ဆွေမျိုးတယ်သိလိုက်ပါလားမရှင်းဘူးလားအခုမှလာပြီးမတော်နဲ့ဘူဒီသီးမှာမတော်နဲ့ဟုတ်တယ်နော်ဆွေမျိုးတော်ရင်ဝဲတဲ့ငတ်ကလေးကကြွေးထားအေးအဲ့ဒါဆိုရင်ကျေးဇူးတွေပြန်သိမယ်နော်အဲ့ဒါဆရာတော်လဲကိုရကိုဇာတိမာလီအဲ့ဒီလိုငငယ်လေးကနေကိုဆရာတော်ဘုန်းကြီးက84နှစ်နဲ့ပြန်တော်မူသွားအကြောင်းတွေပြန်ထန်ရရွာသူရွာသားတွေတရားတွေလဲမွဲလိုက်တာဥစ္စာတွေလဲမွဲလိုက်တာပကံတစ်ချက်ကိုမလူပါဒီအကြောင်းမှာထမင်းစားဖို့ပကံတစ်ချက်မလူเจ้ามาปอกปลาเลยရှင်กောက်ตัวไอ้อยู่ตัวฐานนี้มาတွင်ค้าถูไอ้อยู่ตัวเจ้ามาเย็นนตบโยเย็นนตกุลีนี่มาแหวทายไม่ติอย่างแหวโคตัวพี่ตรุไอ้อย่าแห่ตัวตบอะไรမျိုးเปียเออกูเสียรอดมาลีไอ้เจ้าจี้โหเปลี่ยนเปลี่ยนอ่ะโอ้มาเมญเจ็ดดีแลผู่พยาธิဖြည့်ซีดีดีแลผู่พยาธิဖြည့်ลามะนี่มาเปลี่ยนอ่ะကျောသူရွာသားတွေတရားမွဲကြတာဥစ္စာတွေလည်းမွဲကြတာရုပ်ရည်တွေလည်းမွဲကြတာပရိဘောဂပစ္စည်းတွေဒီလိုထဲ့မယ်လို့မရှိဘူးကြောင်းရှိရင်တော့လာစားတယ်ပြီးရင်ဖြဲကာရအိပ်ပြီးပြန်တယ်ဘာမှမလုပ်ဘဲဒီတိုင်းသွားအဲ့တော့ခုဘုန်းကြီးလုပ်တဲ့ဦးဇနုတွေကလိုက်ပြီးအကုန်လိုက်ထည့်နေရတယ်အဲ့ဒီလိုရက်တွေကျတော့လည်းမကောင်းတော့ဘူးကောင်းလားမကောင်းပါဘူးဗျာဒါအရက်ပြက်တာပဲဟုတ်တယ်နော်ဒါကြောင့်မလို့ပြိတ္တရင်ညီညွတ်မှချမ်းသာပါတယ်ညီညွတ်အောင်ကြိုးစားကြပါနံပါတ်၄တဲ့ကိုယ့်အလုပ်ဒီကိုလုပ်ရင်မချမ်းသာဘူးလားချမ်းသာပါတယ်ခင်ဗျကိုယ့်အလုပ်ဒီကိုလုပ်ကြပါကိုယ့်ရက်ရွာအမျိုးပါသာသာသနာအတွက်ဆိုလုပ်ပါနာရေးဆိုလုပ်ပါသာရေးဆိုလုပ်ပါမကောင်းဘူးလားချမ်းသာပါတယ်ခင်ဗျအေးညီညွတ်ပြီဆိုရင်ငပိရင်နဲ့စားလေပြိတ္တရင်မချမ်းသာဘူးလားချမ်းသာပါတယ်ချမ်းသာတယ်ဒါကြောင့်မလို့ပြိတ္တရင်ဒီကြောင်းကြီးတကြောင်းရခဲ့တာကတော့ဒါ9နှစ်လောက်လို့ဆရာတော်ကပြောတယ်အိုး9နှစ်နဲ့ဖြစ်တယ်ဆိုရင်ဒါဝမ်းသာစရာကြီးကိုဆရာတော်မာလီ၈နှစ်၉နှစ်တောင်ဖြစ်ပြီးအကုန်မပြီးသေးဘူးဒါမဲ့လို့လာမယ့်နေ့ဆိုရင်ဆရာတော်လည်းပဲဂျလန်းကျွန်းမှာလက်ကြည့်စရာမလိုအောင်ပြီးပြီတပြည်လုံးကိုရိုက်ကွေးနဲ့ရိုက်ပြီးပြအောင်မယ်ဒါလေးတွေကလေကိုလှုပ်တဲ့လှုပ်အားလေးတွေဂုံယူစရာမကောင်းဘူးလားမကောင်းပါဘူးခင်ဗျာကောင်းတယ်ပရိသတ်ကြီးလူတစ်ယောက်ဟာယွာတယွာဟာပရိသတ်ကြီးတသက်မှာတော့အများကြီးမယုံပါနဲ့ဆယ်နှစ်တော့ယုံကြည်ပါဘယ်နှစ်ဆယ်နှစ်เซนี่ยงเยตึนตึนเตเตနေရတယ်ဘလို့နေရတယ်ဘုန်းကြီးတပါးလဲဒီတိုင်းပဲ10နှစ်ပဲကြိုးစားပါစာလဲတက်တယ်ကုသိုလ်လဲရမယ်လူတယောက်လဲဒီတိုင်းမှာပဲပြိတ္တရေအသက်20ကနေ30အတွင်35အတွင်ကြိုးစားကြည့်ပါအောင်ကိုအောင်မြင်ရမယ်အဲ့တော့လေ10နှစ်မှမကြိုးစားပဲနဲ့တင့်တယ်ပါမလားအခုဒါ9နှစ်10နှစ်ကြိုးစားလိုက်တဲ့အာသည်တက်သက်လုံးထောက်ကြံရွာမှာတင့်တယ်မသွားဘူးလားတင့်လဲသွားတယ်ဒါကြောင့်မလို့ပရိသတ်ကြီးဒီဗိမာန်ကြီးသည်တို့တရားပွဲကြီးရှိနေသည်မြဂုံယူစီရပါရှင်ထဲမှာပီတိကြီးဖြစ်စီရပါကုသိုလ်ကြီးပွားစီရပါမှန်လားပရိသတ်ကုသိုလ်ကြီးပွားရပါတရားလေးမိမိတို့ဘဝမှာဒါလှုပ်တဲ့အလုပ်တွေကိုလှုပ်လိုက်တာပါလောကမှာအလုပ်3မျိုးရှိတယ်လိုက်ဆိုလိုက်လှုပ်နေကြအလုပ်လုံးတင်တဲ့အလုံးလုံးတင်တဲ့အလုံးမလုံးတင်တဲ့အလုံးလုံးတင်တဲ့အလုံးဆိုကြည့်ပါလုံးတင်တဲ့အလုံးလုံးတင်တဲ့အလုံးလုံးနေကြလို့ဆိုတာပါလိလဲလုံးနေကြလို့ဆိုတာသတ္တဝါတွေဟာယုံနာနှစ်ပါးခန္ဓာငါးပါးရရှိထားတဲ့အတွက်ကြောင့်ဒီယုံနာဤတည်တံ့အောင်လို့စားစရာတွေရှာရတယ်ဝတ်စရာတွေရှာကြတယ်နေစရာတွေရှာကြတယ်အိမ်ကြောင်လေးရှားကြတဲ့အရာတဲ့ဖြစ်လျာဘဝလုံနေကြအလုပ်ဒီပါဘာမှမထူးဆန်းပါထူးဆန်းရဲ့လားမထူးဆန်းပါဘူးခင်ဗျာလုံနေကြအလုပ်ဒီသင်မေးစရာတော့မလိုဘူးခွေးတကောင်လည်းပဲသူ့ဘိုက်တော့သူရှားစားတတ်တယ်နွားတကောင်လည်းရှားမစားတတ်ဘူးလားမစားတတ်ပါဘူးလုံးနေကြလို့ဒီဆိုတာဖြစ်လျာဘဝမှာပဲဘဝပဲရရဘလို့တော်ဝါပဲဖြစ်ဖြစ်ပြိဿရေမိမိတို့ကလုံနေကြလေတဲ့ဘာမှမထူးဆန်းမှာအဲမြတ်စွာဘုရားကလုံနေကြအလုတ်တွေနဲ့ပဲတသက်လုံးအချိန်ကုန်သွားရင်ဘဝဟာရှုံးနေမရှုံးဘူးလားဥမာဘဝအသက်20တုန်းကလည်းလူမှုရေးစီးပွားရေးအိမ်တော်ရေးပညာရေးအသက်40ရောက်တော့လည်းအိမ်တော်ကြကလေးတစ်ယောက်နှစ်ယောက်ရတော့လည်းလူမှုရေးစီးပွားရေးအိမ်တော်ရေးပညာရေး
အသက်60ရောက်တော့လေလူမှုရေးစီးပွားရေးအိမ်တော်ရေးပညာရေးသိကံဒီခရေမော်ရောက်တော့လေလူမှုရေးစီးပွားရေးအိမ်တော်ရေးဒါပဲလုပ်နေမယ်ဆိုရင်ဘာမှမထူးဆန်းဘူးဒါလုပ်နေကြအလုပ်တွေနဲ့အချိန်ကုန်သွားတာလုပ်နေကြလုပ်နေတဲ့အချိန်ကုန်သွားရင်လည်းအဲ့ဒါရှုံးနေတဲ့လုပ်တဲ့ဒီနေ့လိုအလုပ်တွေလုပ်ပါလုပ်တဲ့လုပ်ဆိုတာကုသိုလ်အလုပ်တွေပါရမီဖြစ်တဲ့အလုပ်တွေတရားအသိရှာတဲ့အလုပ်တွေသာရေးနာရေးကူညီတဲ့အလုပ်တွေရက်ကျိုးရွာကျိုးအလုပ်တွေမှတ်ရလားတို့ဟာလေကြီးတပွားနဲ့ပြီးသွားမှာမဟုတ်ဘူးနိဗ္ဗာန်မရမီအတန်တရာကအရှိကြီးကိုသွားရအောင်မှာဟုတ်တယ်နော်ဘဝကိုဓမ္မနဲ့အလှပြင်တတ်ဖို့လည်းမလိုဘူးလားတို့တာဘောလှုပ်တဲ့အလုပ်တွေလှုပ်သွားရင်ဘတော်မှမစင်းရပါဘူးအခုတာဝရိန္ဒာနတ်ပြည်မှာတရားမင်းဖြစ်နေတဲ့ဥမာကားတို့ကာသဗာမြတ်စွာဘုရားသာသနာနောင်ပိုင်းမှာသာသနာကွယ်တဲ့အခါမှာမာကလူလီလိုဖြစ်ပြီးတော့လှုပ်တင်တဲ့အလုပ်တွေလုပ်မယ်အများကောင်းကျိုးတွေလုပ်မယ်နာရည်သာရည်တွေလုပ်မယ်ဆိုပြီးတော့လေတယောက်တည်းတော်တယ်သွားတပင်းနေခုတ်လဲတရားတွေမရှိရင်တရားတွေပြန်လုပ်ပြီးဟောပေါတူပေါချုံးနေယူသွားပြီးတော့လမ်းလေးတွေပြင်ဩအများပြည်သူတွေဒီလမ်းလေးသွားရရင်ဖျက်အောင်တန်းသွားပါသည်လဲဒီကားကြီးကောင်းကောင်းလေးမောင်းရပါစီအပြစ်ကင်းတဲ့အလုပ်တွေဘာအလုပ်တွေအမြဲသာဝရကုသိုလ်ရနိုင်မယ်အလုပ်တွေပြိဿရေလိုက်လုပ်တယ်တရားလေးတွေလိုက်ထိုးပေးတယ်ရည်တွင်းလေးတွေလိုက်ဆဲတယ်ရည်ကန်လေးတွေတူပေါ်တယ်အရေးရတဲ့အသစ်ပင်တွေစိုက်တယ်ဟောအဲ့လိုပေါ့လေဇရကလေးတွေစောက်တယ်အဲ့ဒီနောက်မှာသူလှုပ်တာကိုသဘောကျပြီးနောက်ကအမျိုးသား30နဲ့မှ3ယောက်ပါလာတယ်သူတို့နဲ့အလုပ်လုပ်တယ်ရှင်းရင်းပြောရရင်တော့ဒါလှုပ်တင်တဲ့အပြစ်ကင်းတဲ့အလုပ်တွေလုပ်ပြီးတော့ဒီကုသိုလ်အားတွေနဲ့ဥမာကားတို့ဟာလေတရားမင်းကြီးဖြစ်သွားတာဘာဖြစ်သွားတာဒါကြောင့်မိမိတို့လည်းပဲဘဝမှာလုံနေကြလုံနေတဲ့အချိန်မကုန်ပဲနဲ့လုံတင်တဲ့ကုသိုလ်အလုပ်ပါရမီအလုပ်တရားသိရှာတဲ့အလုပ်ဒီများများမလုံသင့်ဘူးလားလုံသင့်ပါရဲ့လုံတင်နေလောက်ကြပါလူဘဝဆိုတာရခဲတယ်ဘာလဲလဲသမန်လူဘဝပြောတာမဟုတ်ပါဘူးလူစင်စစ်လူဘဝအသိရှိတဲ့လူဘဝအယူမှန်တဲ့လူဘဝဆိုတာရခဲတယ်သမန်လူဘဝလားအသိရှိတဲ့လူဘဝလားအသိရှိတဲ့လူဘဝပါဗျာလူဘဝလူဖြစ်တိုင်းကမြတ်ပြီလားမမြတ်သေးပါတဲ့တန်ဖိုးရှိတဲ့လူလူတယောက်ဆိုတာအင်္ဂါ၅ချက်ညီရမယ်အင်္ဂါဘယ်နှချက်လိုက်ဆိုလိုက်ပါအယူမှန်ကုသိုလ်ပြုပါရမီဖြည့်လွတ်လန်းရှာတရားနာလူဘဝရဲ့ဘုဒ္ဓံယရဏဘင်္ဂဘနှစ်ချက်လေနမတိတဲ့တန်ဖိုးရှိတဲ့လူယောက်ျားလူမိန်းမတွေဆိုတာအယူမှန်ရပါလိမ့်မယ်အယူမှန်မှအဘုဒ္ဓံနဲ့အယူမှန်မှနိဗ္ဗာန်အယူမှားရင်အပယ်လတ်တတ်တယ်တို့အယူမမှန်ဘူးလားမှန်ပါဗျာဘုရားစစ်တရားစစ်သံဃာစစ်ကိုမယုံကြည်ဘူးလားယုံကြည်ပါတယ်ဗျာကံကံရဲ့အကျိုးကိုမယုံကြည်ဘူးလားယုံကြည်ပါတယ်ဗျာကောင်းတာလုပ်ရင်ကောင်းတယ်ဗျာကောင်းတာလုပ်ရင်ကောင်းတယ်ဗျာတူတဲ့အကျိုးဆိုတာမရှိဘူးလားမရှိပါဘူးဗျာရှိတာပေါ့အဲ့ဒီလိုယုံကြည်တဲ့တရားတရားတွေရှိနေတော့အယူမမှန်ဘူးလားမှန်ပါဗျာအယူမှန်တယ်မဟုတ်တော့ကုသိုလ်တွေလည်းမပြုကြဘူးလားဘုကုသိုလ်တွေပြုပြီးတော့တရားဝတ်တွေလုပ်ပါရမီတွေဖြည့်နေတဲ့တို့ဟာတန်ဖိုးရှိတဲ့လူဘဝကိုရတာဒါကြောင့်မြတ်စွာဘုရားကရခဲ့တဲ့ယတနာရခဲ့တဲ့ဒုံလဘတရား၅ပါးရှိတယ်လို့ဟောခဲ့တယ်လိုက်ဆိုလိုက်ပါဘုရားဘွင်ဖို့ရာလောကမှာလွန်စွာရခဲ့သည်လူဘဝဆိုတာလောကမှာလွန်စွာရခဲ့သည်ယဟန်ဘဝဆိုတာလောကမှာလွန်စွာရခဲ့သည်တရားရှိဖို့ရာလောကမှာလွန်စွာရခဲ့သည်တရားနာဖို့ရာလောကမှာလွန်စွာရခဲ့သည်ရခဲ့တဲ့ဒုံလဘတရားဘယ်နှပါးပါပါဘုရားဒီပြည့်စုံကြည့်အောင်ဘုရားပွင့်ဖို့ရာလူဘဝဆိုတာ
ာတရားနာဖို့ရာတရားနာဖို့ဆိုတာကိုလွှဲရလားရွာသူရွာသားတွေညီညွတ်မှတရားပွဲတပွဲဖြစ်ပါတယ်ဆရာတော်ဘဝမှာတော့2009ခုနှစ်ကနေစပြီးတရားဟောတယ်2008 9 10 11 12 13 14 15ပေါ့9နှစ်ရှိတာ9နှစ်မှာတရားပွဲပြက်ဘူးတာက2ပွဲပဲရှိတယ်မနစ်ကကဆုံလာပြီးနေတာ2ပွဲခုဒီနှစ်မှာ2ပွဲပေါ့တတိယလာပြီးကျော်9ရက်နေ့ကနေစပြီးဆရာတော်ဟောခဲ့တာဈာထဲမှာမနာဘူးဘုရားကရာဘုရားမူလေးတပတ်သွားကျင်တာတော့မှတရားပွဲတွေမအားလို့ကိုမကြွရအခုဒီချိန်ဆိုတာတရားဟောဆရာတော်တွေအမှန်တမ်းပြောရင်နားသွားပြီးမရှိတော့ဘူးရန်ကုန်လို့ပါလို့အောက်ပိုင်းဆိုမိုးရွာလို့ဒါကိုပဲဆရာတော်နောက်ထပ်တလနီးပါးကြံသေးတယ်ဆရာတော်ကြွတဲ့အခါတွေမှာများသောအားဖြင့်ညီညီညွတ်ညွတ်နဲ့တရားပွဲတွေလုပ်ပြီးတရားပွဲတွေပင်ကြတာအဲ့ပြက်သွားတဲ့နှစ်ပွဲကအဲ့လိုမညီညွတ်လို့ပြက်သွားတာပင့်ထားတယ်ညှိလို့မရညှိလို့မရတော့ပြက်ပြီဆိုပြီးတော့လည်းဘုံကြီးမလျှောက်ရဲ့ဘာဖြစ်လဲလျှောက်ပေါ့လောကမှာအမှန်နဲ့အမှန်ဖြစ်မဖြစ်ကတော့လျှောက်ရမှာပဲမလျှောက်ရဘူးလားအကြောင်းအကျိုးပေါ့လေဒါတော့လမ်းလျှောက်မှာလေအဲ့ဒါသူတို့မညီညွတ်တော့မလျှောက်ဘူးဆရာတော်ကတော့သူ့ရဲ့နဲ့သူ9လ6လတည်းကကြိုးပေးထားတာဗျကြိုးပေးထားတော့ဆရာတော်ကသူ့ရဲ့သူဆိုရောက်လာတော့မှကြွပြီဆို2ရက်2ရက်လောက်လိုတော့မှဘလို့ကြိုးကြမှာလေသူကဘယ်ကိုကြွရမှာလဲဆိုတော့မှဆရာတော်မညီညွတ်လို့မဖြစ်မဖြစ်စိုးစီးကြိုးပြောပါလားမှန်လားပြည်သားကြီးဆရာတော်အာနာလို့အာနာလို့ပြီးသွားမှာလားဆရာတော်ကကြိုပြောပြီဆိုရင်လူကျင်တဲ့ပွဲတွေအစားထိုးပေးမှာပေါ့ဟုတ်တယ်နော်အဲ့ဒါမလို့ပြိတ္တကြီးအဲ့မညီမညွတ်တဲ့အခါမှာတရားပွဲတောင်မှမဖြစ်တော့ဘူးဖြစ်ရလားအဲ့ဒါမလို့ဒီညီညွတ်ချင်းကိုလည်းမြတ်စွာဘုရားခဏခဏမဟုတ်ဘူးလားဟုတ်ပါတယ်တဲ့တရားတညနာရဖို့ဆိုတာမလွယ်ပါယံဘွားဆိုတာလောကမှာလွန်စွာရခဲ့သည်တဲ့ယဟန်တပါဖြစ်ဖို့ဆိုတာလည်းမလွယ်ပါတရားဟောတဲ့တပါဖြစ်ဖို့ဆိုတာလည်းမလွယ်ပါကွင်လေးတပါးတောင်ရှားသွားပြီရှားမသွားဘူးလားဟုတ်ရခင်တုန်းကဆိုရင်တော့တောရွာเจ้าနေမှာကွင်နေအများကြီးပါဦးစင်းနေအများကြီးပါအခုတော့လေဘယ်ရရရတချို့ရတယ်များသနာစရာသိကောင်းတယ်ဘုံကြီးတပါးခွေးတကောင်เจ้าတကောင်ဒါပဲဘုံကြီးကြီးတော့လည်းအားမရှိဘူးဒီလိုလေးပဲเจ้าလေးပေါ်မှာပူပူလောင်လောင်ထားဆရာတော်ကျမ်းမာရလားကျမ်းမာပါလေတပည့်တွေမရှိဘူးလားမရှိဘူးတဲ့ကိုတော်ကိုင်းနေမဝတ်တော့ဘူးတဲ့ဘုရားသာသနာအားနဲ့လာတဲ့အပိုင်းနေဘာဖြစ်လာတဲ့အပိုင်းအရင်တော့ကိုင်းနေများတယ်အခုကိုင်းနေမဝတ်တော့တပည့်တော်လည်းပဲတပားတည်းဖြစ်နေတယ်ဒါကြောင့်မလို့တို့တရားနာပရိသတ်ဒီသာသနာတော်ကိုကြီးညိုတတ်အောင်လဲကြီးညိုကြပါကိုသားသမီးတွေကိုလည်းဓမ္မအမွေတွေပေးတတ်ကြပါတန်းချောင်းကြီးလုံမနေကြပါနဲ့ကိုတန်းဆယ်တန်းရောက်တော့ဖလန်ဖလန်ထပြီးအိမ်တော်တွေကြကုန်တာမနပြိတ္တမမပြိတ္တမိမိတို့ရဲ့သားတွေသမီးတွေကိုတကယ်ချင်းရင်ဘုန်းကြီးကြောင့်မှာပို့ပြီးတော့ကွင်လေးတွေဝတ်ပေးပါတန်ဃာတော်ဣဓမ္မအပိတော်အပိဓမ္မာတွေသင်ခိုင်းမှာအမွေကောင်းတွေပေးတတ်ကြပါအမွေကောင်းပေးတတ်ဖို့လည်းမလိုဘူးလားမလိုပါဘူးရှင်ပြုအလူပွဲတွေလုပ်ရင်လည်းအလူတွေစစ်အောင်လုပ်ကြပါဒီခေတ်ကတော့ရှင်ပြုအလူတွေကမစစ်တော့ပါအတုတွေမျက်ရည်မကျတော့ဘူးမြေကြီးကြာမြေကြီးမကြာဘူးအလူတကမာကြီးကြီးလိုက်ရင်လည်းမိကတ်ဒီပေါန်တာတွေပြေးတယုတ်မတာယုတ်ပါနှခမ်းဒီအကွန်လက်ကြီးဆိုထောလန်ဟိုမှာတော်ရွာအလူပွဲတပွဲတရားပွဲမနစ်ကဒီဒီနှစ်ထဲမှာကြွဟောတာအဲ့ဒါလေအလူတကမာကိုအလူတကမာကိုလုံးပြားနှစ်ကောင်မှခေါ်ပြင်းတာလုံးပြားသိလားထောက်ကြမှာရောရှိလားလုံးမမသိပြန်မမသိလေဟိုအလှပြင်းတဲ့ဟာလေလေအဲအလူပွဲမှာလေခေါ်ပြီးပြင်တာအလူတကမှာတော်တော်နဲ့ထွက်မလာဘူးဟဲ့တရားဟောတော့မယ်လာခဲ့တော့ဆိုနေပါဦးဆရာတော်တဲ့အလှပြင်းနေလို့တဲ့တော်တော်ကြာမှရောက်လာတယ်ရှေ့မှာလာပြီးတရားနာတာတရားသာနာတာဟောနေတယ်ဒီလောက်ချောတဲ့ကိုတော်ကိုမမြင်ဘူးမမြင်ဘူးအဲ့ဒါနဲ့ဘလောက်တောင်လှအောင်ပြင်တာလဲလို့ဒေရှားကြည့်လိုက်တော့အမလီစပင်းနေရာလဲနီးကြောင်တွန့်လင်းကောက်ွေးမိုးချိုးရှက်ပွတ်ထားသလိုပါပဲ
အဲဒီမျက်နှာကြီးလဲအိုက်စောတော့ဟလိုပဲမိကတိလိမ့်ထားတာတွေမဲသဲတွေတဲ့ပုံမှာလိမ့်တာချွေးတွေရပြန်တရားကြည့်တရုတ်မသားယုံတဲ့တူလိုလိုဒီမဲ့မြခုံးမွေးဆွဲတာဥမဲ့ကွဲနဲ့မြကောက်ဆွဲလိုက်လားမသူအထူးကြီးပဲတရားကြည့်ဒီလေးနတ်ကြော်နဲ့တူလေးလေးဆိုးတာကတော့နှစ်ခုပဲဗျာဒီမှာနှကန်းမှာနှကန်းဒီအနီကြီးကိုတပူးလုံးများဆိုးပြီးလိုက်မသူထော်လန်းနှကန်းကြီးဆိုးချက်ဖင်နဲ့တူတယ်အဲ့ဒါလေတရားပွဲထဲမှာနေ့လေရေးစားတာရေးတောက်ချင်တာအလူတကမှာနှခန်းကြီးအလှပြတ်မှာဆိုလို့မတောက်ရဲဘူးဒီလိုလို့ဟိုကြည့်ဒီကြည့်ပြင်းပြင်းဆိုလဲအလူပွဲကြီးကြည့်ပညာအဆိုးဆုံးကတော့တရားသာနာတာဘုန်းကြီးတို့မမြင်နဲ့အချက်ကမျက်တောင်မွေးအတုတက်ပေးလိုက်တာဒီမဲ့ခပ်ပါးပါးရှိတဲ့မျက်တောင်မွေးကိုလေအဲ့လုံပြားနှစ်ကောင်မှမိုးဟေကိုမျက်တောင်ဆိုပြီးတော့လေလက်နှစ်ဆက်လောက်ရှိမျက်တောင်မွေကော့ပြန်လန်းလို့မျက်တောင်မွေဟုတ်မှာမတူပါဝက်မွေးလားမသိဘူးအဲ့ဒါဂွတ်ဂွတ်ဆိုတက်ပြီးတော့မျက်တောင်မွေအတူကလေတရားသာနာတာဘုန်းကြီးလည်းမမြင်ဘူးဘာမှမမြင်ဘူးလို့ဖြစ်လို့ဖြစ်အခုလည်းပဲအဲ့ဒီရှင်ပြုတ်အလူပွဲဒီမှာအဲ့ဒီလိုအလှပြင်ဖို့လောက်ပဲမဲနေတယ်ကိုကလေးတွေကိုလေသင်္ကန်းဝက်မဝက်ခင်နေရမှားထားတဲ့မင်းတို့တဲ့ကျောင်းပိတ်တုံးအလှူလောက်တာတဲ့ခုနှစ်ရက်ပဲတဲ့ခုနှစ်ရက်ကျော်ရင်ထွက်ခဲ့ဘုန်းကြီးကြောင့်ခုနှစ်ရက်ပဲလှူတယ်ဆိုမှတော့ကိုရင်ဝက်တန်းကစားတာဘာဝက်တန်းကစားတာမြတ်စွာဘုရားသာသနာတော်ကိုကိုသားတွေသမီးတွေကိုအပြီးအပိုင်ဆွတ်လှူတာမှမဟုတ်တော့ပဲခုနှစ်ရက်ပဲလှူတော့တာအဲ့ဒါအတုလားအစစ်လားအဲ့တော့ကွင်လေးတွေရှိပါဦးမလားရှိပါဘုရားဘုန်းကြီးမှာကွင်လေးတွေမရှိတော့ကွင်ကြီးတွေမရှိပါဦးစင်ငယ်တွေမရှိပါစာသင်တိုင်းမရောက်တော့ပါဘုရားစာတွေမကျက်မှတ်တော့ပါသာသနာ꿰ပြီဗောဘယ်သူလုံနေတာလဲတို့အမွေမပေးတတ်တာဟုတ်လားပရိသတ်တချို့တထေသာသမီးပူတော်ဆိုသေးတထေသမီးဆိုတာကတော့ခေါက်တောက်များတယ်စောင့်ကြွားကြွားများတယ်ဆောင်ကြွားကြွားခေါတတော့ဒါကြောင့်မလို့ဆိုင်ကယ်တိုက်သေးဆေးဆွဲပြီးသေးတာများမိဘတွေကအလိုလိုက်တယ်လीဓာတ်ကောင်းလိုခြင်းပါတယ်လေအေးသူလည်းသူရတယ်နာနာထုရတယ်ဘဘဲမှာဟုတ်လားပရိသတ်ကြီးခုလည်းကိုသားသမီးတွေကိုတကယ်ချစ်ရင်တကယ်အမွေကောင်းတွေပေးတတ်ရပါတယ်အလိုမလိုက်တင်မှလိုက်ရတယ်ဟုတ်လားပရိသတ်ကြီးချစ်ရင်စောင့်ရှောက်တယ်ချစ်ရင်ပါတယ်လေဆောင်ရှားရပါတယ်ဘုရားသာသနာအတွင်းကိုပို့ထားပြီးတော့ဆောင်ရှားလိုက်စမ်းပါလို့ဆိုရင်မကောင်းဘူးလားအကျွန်တော်လေးပရိသတ်ကြီးယဟန်တပါးဖြစ်ဖို့ဆိုတာလဲရခဲ့တယ်ဒါကြောင့်မလို့လေကိုင်လေးတွေဖြစ်အောင်လဲပဲကိုသားသမီးတွေကိုလေအမွေကောင်းလေးတွေပေးကြပါဒါလေးလဲကြုံလို့ဟောတာမှန်လားပရိသတ်ကြီးအဲ့တော့ရခဲ့တဲ့ဒုံလပါတရားဘယ်နှပါးလဲ၅ပါးတဲ့လူဘဝဆိုတာလောကမှာလွတ်စွာရခဲ့သည်အသိရှိတဲ့လူဘဝအယုမန်တဲ့လူဘဝကုသိုလ်ပြုတဲ့လူဘဝပါရမီဖြည့်တဲ့လူဘဝလွတ်လန်းရှာတဲ့လူဘဝဆိုတာရခဲ့တယ်လှုပ်တင့်တဲ့အလုတ်ဒီရအောင်လှုပ်သွားလုံနေကြအလုတ်ဒီနဲ့ကြီးအချိန်မကုန်ပါနဲ့ကုသိုလ်အလုတ်ပါရမီအလုတ်တရားအသိရှာတဲ့အလုတ်အများအကျိုးဆောင်ရွက်တဲ့အလုတ်ဒီရအောင်လှုပ်သွားမလှုပ်တင့်တဲ့အလုတ်ဒီကိုလည်းရှောင်ပါတယ်လေမလုံသင်တဲ့အလုပ်တွေကိုလည်းမလုံသင်တဲ့အလုပ်ဆိုတာကမိမိသူတပါအပြစ်မကင်းတဲ့အလုပ်တွေမိမိသူတပါပူလောင်တဲ့အလုပ်တွေဒုက္ခရောက်မဲ့အလုပ်တွေအာကုသို့ဒုစရိုက်အလုပ်တွေကိုတော့ရှောင်သွားဟုတ်လားပြိတ္တကြီးအဲ့တော့ဒုတိယလေးဒီနေ့လုံနေကြအလုပ်တွေကနေပေါက်ထွက်ပြီးတော့လုံသင်တဲ့အလုပ်တွေကိုလုံနေတာပါတရားနာမှုပါရမီဖြည့်တဲ့အလုပ်တွေလုံနေတာပါနောက်တစ်ချက်မလုံသင့်တဲ့အလုပ်တွေကိုလည်းတို့တွေရှောင်မနေဘူးလားရှောင်နေတာလူဘဝတစ်ခုရဖို့ဆိုတာဘဝကောင်းတစ်ခုရဖို့ဆိုတာလွယ်ရဲ့လားမလွယ်ပါဘူးလိုက်ဆိုလိုက်ပါလူပြည်ရောက်လားလူပြည်ရောက်ပါညသူငါငါစားရင်အရင်ချိန်ကုန်တာစားရင်အရင်ချိန်ကုန်တာအဖိုးတန်တဲ့နေ့ရက်များအဖိုးတန်တဲ့နေ့ရက်များကုသိုလ်ဗလာကုန်လို့တော့ကုသိုလ်မင်းနေထုတ်တဲ့တွင်အပေဘုံကိုပြန်ရမလဲအသိဝင်၍ကုသိုလ်ဆက်သေလင်းနှပ်ပြည်တဲလာလန်လေးကလာလိုက်တာ
路比路强大，路比路强大，阳南国拉昂楼，阳南国拉昂楼，古都阿头喵喵头，古都阿头喵喵头，提不瓦都拉兰里么拉布拉，拉布瓦要么拉布拉，巴瑞江要拉达，古都干江米巴那巴江要拉达，နမနေတော်ရေလူဘွားကြီးမှာဘာတွေလုပ်ပြီးတော့နေရမလဲဆိုရင်တော့လှုပ်သင့်တဲ့အလုပ်တွေလုပ်ပြီးတော့နေရမယ်တို့တွေဟာတေချာကြည့်ရင်တော့အာလုံးဧည့်သည်တွေပါခရီးသည်တွေဟုတ်လားပြိတ္တာလူဘွားရောက်လာတဲ့ဆိုတာခဏလေးပါလူဘွားဆိုတာနာခိုရာတန်တရားတကွေ့ရဲ့ဇယက်ပါဇယက်ပေါ်မှာစုပေါင်းလာချိန်တန်တော့ခီးဇယက်မှာတကယ်တော့ဒီတို့ကတန်တရားခရီးတယ်လူဘဝဆိုတဲ့ဇယက်အပြက်ကြီးပေါ်ခဏလေးရောက်လာတာတို့ပရိသတ်တွေကဒီကလေးငယ်ကအခုထောက်ကြံမှာဆိုတော့ထောက်ကြံဇယက်ပေါ်ရောက်လာတာဒီကိုယ်တော်ကဘယ်ဇယက်ပေါ်ဆလုံးဇယက်ပေါ်ရောက်နေတာဇယက်ချင်းအတူတူပဲမန္တပရိသတ်ကြီးအဲ့တော့လူဘဝဆိုတာနာကိုရာတန်တရားတွေဝိရဇယက်ပါဇယက်ပေါ်မှာစုပေါင်းလာအချိန်တန်းတော့ခရီးဆက်ရမှာချိန်တန်တော့ကိုခီးကိုသွားရမှာပါတို့ဟာအလုံးတန်တရာခရီးတယ်ဒီဧည့်တယ်ဒီအတိတ်ကရေဆက်တွေနီးလို့ဒီတရွာတဲ့ဒီတနယ်တဲ့မှာလူလာဖြစ်ကြတာအချင်းချင်းဒေါသတွေမဝင်ကြနဲ့ချစ်ခင်တဲ့မေတ္တာစိတ်တွေဝင်ကြဗာစိတ်တွေဝင်မေတ္တာစိတ်တွေဝင်ကိုယ့်အတွက်တန်ဖိုးတွေမရှိဘူးလားရှိတာပေါ့ဒါကြောင့်မလို့ပြိဿရေတို့တွေရတဲ့လာလန်းလေးตาတယ်ပြန်လန်းလေးตาချင်းဘာထုတ်တွေထုတ်မယ်လူပြည်ရောင်လာများသူငါစားရင်အရင်ချိန်ကုန်တာများစွာသောလူတွေကတော့စားရင်အရင်လုံနေကြအလုပ်တွေနဲ့ပဲအချိန်ကုန်သွားတာများတယ်လုံနေကြအလုပ်တွေနဲ့အချိန်မကုန်နဲ့လှုပ်တင်တဲ့အလုပ်တွေလည်းလှုပ်ရမှာလူဘဝမှာလှုပ်เสียရတယ်အများကြီးပဲလူကနှမျိုးရှိတယ်ပြင်းနေလူကပရိသတ်ရဲ့နှမျိုးရှိတဲ့အလကားနေတဲ့လူနဲ့ပါရမီဖြည့်တဲ့လူပြောကြည့်ပါဘယ်လိုလူအားကောင်းတယ်အခုဒီနေ့တို့အလကားနေတာလားပါရမီဖြည့်တာလားနောက်တော့လူနှမျိုးရှိသေးတယ်ယုံနေတဲ့လူနဲ့တုံးနေတဲ့လူပါတယ်လေဘယ်လိုလူအားကောင်းတယ်တို့အခုယုံနေတာလားတုံနေတာလားဘယ်ကနေယုံနေတာလဲတန်တရားဝတ်ဆင်းရဲကနေလွတ်အောင်လို့ယုံနေတာတရားနာတယ်ကုသိုလ်ပြုတယ်ဆိုတာဒါယုံနေတာပဲမှန်လားပြည်သားကြီးအဲ့တော့လူဘဝကြီးမှာလှုပ်ရှားနေများစွာရှိပါတယ်လိုက်ဆိုလိုက်လူဘဝရောက်လာဘာလုံးမှာကိုအားကိုကိုပါလူဘွားရောက်လာဘာလုံးမှာပညာရအောင်ရှာလူဘွားရောက်လာဘာလုံးမှာဥစ္စာရအောင်ရှာလူဘွားရောက်လာရင်အရင်ဆုံးကိုယ်အားကိုယ်ကိုပါဘာလို့ရမှာကိုယ်အားကိုယ်ကိုပြီးတော့အယူမှန်အောင်လုပ်ပါအယူမှန်အောင်အရင်လုပ်အယူမှန်ပြီးမှကိုယ်အားကိုယ်ကိုအတူတူပဲနော်အဲ့ဆိုပါလူဘွားရောက်လာဘာလုံးမှာအယူမှန်အောင်ကြိုးစားပါလူဘွားရောက်လာဘာလုံးမှာကိုအားကိုကိုပါလူဘွားရောက်လာဘာလုံးမှာပညာရအောင်ရှာလူဘွားရောက်လာရင်အရင်ဆုံးဘာလုပ်ရမှာအယူမှန်အောင်လုပ်ပါစားစရာဝတ်စရာနေစရာတွေနောက်မှရှားပါအယူမှန်အောင်အရင်လုပ်ပါအယူမှန်မှအဖို့တန်နဲ့အယူမှန်မှနိဗ္ဗာန်သွားနေတာအယူမှားရင်အပယ်လာတတ်တယ်အယူမှန်ပြီဆိုတော့ကိုအားကိုကိုပါနံပါတ်3ကတော့ပညာရအောင်ရှာဘာရအောင်ပညာကနှမျိုးရှိတယ်လှုပ်ရှားဖို့ပညာနဲ့လွတ်မြောက်ဖို့ပညာပါတယ်လေတို့လူတွေကတော့ဘယ်ပညာပဲမဲရှာနေတုံးအဲ့ဒါတန်တရားမှာလုံနေကြပဲနီးဟုတ်လားဗျာဒါကြီး
Lozavo binyaji me shamriwa ne lumiao de binyari le shageba. Dini diawari lobi dianare sura ada lozavo binyala lumiao de binyari la. Mushade mula. Lumiao de binyari ya on shadwa. Naraga luwa ya la baloma osa ya on sha. Aya on sha. Pinya ya osha, pinya ya ma, doga ye, agauni, agauyame, pinya mate, pinya mayaye, agauni, yabamula. Pinya ya bibiswanele, osa ya osha, osa gale, namio, de bagadi, shwingwe, osa ne, tu dogong, osa, pyojiba. Duri garo, be osa be, me shaniro. Shwingwe be me shanire, tiangwe de yao ji, nama ayin zon ba ji. Lubwe ma, mingla buwe ma, tui yin li ayin zon ba ji. Najwa ne lebin ji da. Najwa ma na dao miin, tamyo biore, na dao ma ba yin, tamyo biore. Tui da tui la, na naga hao duwa, naga gau di da. Tui da tui la, ako ma, najwa ba laap si nebi. Najwa ba ma ma shi dao, pe shi ba ma ho niya pao la ya ra li. ตุ๊ยอกจายันติโลปองวะหะล่ะเลอะล่ะเลเวมาซวยจูอะตุ๊จี้เมียนตะเมียวบอกเลยมาปายินตะเมียวบอกเลยอะตุ๊จี้เมียนตุ๊ดาตุ๊ดาเอ้ากอมมาอะจิ่มะผิดไหนอะปวายีอะปวายีปาวุเวไล่จี้ชวยงวยจี้อะมาละสิทธิ์ตะกูจี้อะมาละสิทธิ์ตะกูจี้อะมาละสิทธิ์ทางก้าวน่ะมะก้าวน่ะจี้อะมาลีอะพุรอบาริไล่จี้นี่มามะติอูเนาะ Shweji lai majini ne luriya shwe go share ngwe go share mi go share ain daung share ma sha bu la ta kae ro gu ban ye la shwe ga ye pya ni de yi pya de de do luriya ma ti lo nga shwe lou ni tu de shwe go son tha twa ya yin li shwe ma yang sin pyan win jan ni shwe ye pya ni do nga ma pai mi งาชวยงาชวยลุ้นนี่แหละลูรีตาลินตีตวาดาบาเด้ชวยมาတော့โหปองซันยောက်ดีปองซันยောက်บ่เวอะอย่างซินอ่ะไม่เป็ดบ่าวเด้ชวยอ่ะเหย่ป่ะเด้อ๋องาชวยงาชวยลุ้นได้หาอีตีตวาบิงามาတော့อ๋ออย่างซินไม่เป็ดเป็ดจั่นนี่แก่เด้ยีเสียก้องไล่ตาลูรีเย่เฮ้าล่ะเบิดางามีงามีลุ้นนี่ตูรีมีมีมาลาหมยกเตชะตูรี เมียเปียงางาตาป่ายไปลูริยะตางามีงาอกั่วตาลุ้นนี่ดาเตะแก่รอตีรอลูริดีมีมาเว้ไม่เหมี่ยวอยากล่ะเหมี่ยวครับลูอ่ะมีโอป่ายาล่ะมีอ่ะลูป่ายาล่ะมีอ่ะครับมีก็เย็นไม่อยากล่ะเองาจางาจาลุ้นนี่ตูดิเองาจางาจาลุ้นนี่ตูดิงาไม่มางาไม่มาลุ้นนี่ตูดินอกหานี่เนี่ยป่าตั้วยินลี နောက်ဟာရင်းနဲ့ပါတော်တော်လေပါဖြစ်ရမြေတော်တော်တော်မကြရဘူးလားဖြစ်ပါဘူးဗျာဒါကြောင့်မို့လို့ဗကတိဥစ္စာကြီးမရှာနဲ့သူတော်ကောင်းဥစ္စာတွေရောပြီးတော့ရှာလိုက်ပါဒီနေ့တရားဝဲတွေလုပ်ပြီးတရားတွေနာကြတယ်ဆိုတာအဲ့ဒါသူတော်ကောင်းဥစ္စာတွေရှာနေတာသူတော်ကောင်းဥစ္စာကဘဏ္ဍပါရှိလေဘဏ္ဍပါရှိလေပါရီလေတရားလီလာဒုဒ္ဒ ဟိရိဥဒ္ဒဘာသူတော်ကောင်းဥစ္စာဘဏ္ဍပါလဲဘဏ္ဍပါဗျာအရာဇရာဘုရားတရားတန်ခါယရနာသုံးပါးနဲ့ကံကံရဲ့အကျိုးတွေကိုယုံကြည်တဲ့သဘောတည်တရားအယူမှန်ရင်တရားပါပဲဟုတ်အယူမှန်တဲ့တရားရှိတော့တို့ဘုရားဘာသာတွေတရားမနာဘူးလားနာပါဗျာတရားနာတော့ကသီလတွေရှိဥစ္စာမစောက်တည်ဘူးလားနာပါဗျာဒါနောက်ကသီလသီလနောက်ကဘူတုဒ္ဒရာတွေမရဘူးလား ဥဒ္ဒစာကလူတန်းမှုတွေမပါဘူးလားပါပါဘုရားတရားပွဲတပွဲလုပ်တယ်ဆိုတာပါရမီအနည်းဆုံး6ပါးဖြည့်နေတာပါတို့ဗုဒ္ဓဘာသာတရားတရားနာရင်လက်ထဲမှာလူစရာလေးတွေမပါဘူးလားပါပါဘုရားဖယ်ဒီဆန်းနေဒီလက်လာလူကြတယ်လူကြတယ်တို့ဗုဒ္ဓဘာသာတရားလေးတရားနာတဲ့ခါမှာဌာနပါရမီကိုလည်းရအောင်ဖြည့်ပါတယ်ဆိုရက်တွေဟောဆရာတော်ကဏီမျိုးနယ်ပေါ့ကင်းဆိုတဲ့ယွာကြီးတစ်ချောင်း နှစ်နှစ်ရှိပြီတရားဟောတော်လေးတဲ့တရားနာကြတရားကိုလည်းလူလာကြ
Ara duro ma pasan ga do duro sha ba de. Tu ba ri sai ja de ba ji de, u pyu sa de ba ni le de. Mi ba san ni. Ara dhamma puja taya go pu so do a pyin so bi lo li, ai ma. Ari ba ga le de. Sha ro atwe so bi, chu chu ai ne a yin nong ga do na pong si law bo bya. A mya yi bo bo na pong thong pong sa law thau thau, ta thau si swae la. Di yat lo ba bya.ညနေ3နာရီ4နာရီတရားဝဲလာပြီးအဲဇလန်းကျိုးဆရာတော်လည်းဖူးကျင်နေအနိကကိုမြင်ကျင်နေတော်တော်ချောတယ်လို့ကြားတယ်မလီမယုံဘူးထင်တယ်ဇလန်းကျိုးစလုံးရွာမှာဒီကိုရောတဲ့ချောတာတယောက်မှမရှိပါစလုံးမတွေနဲ့ပြိုင်ပြိုင်စလုံးဒီနဲ့ပြိုင်ပြိုင်ဒီကိုရောချောဆုံးမှာအဲကြောင့်ဆရာတော်ကြောင်းစထိုင်ရန်စတော့ဟာစလုံးမ3ယောက်စကားလာပြောဆရာတော်တဲ့နိအိမ်ကိုငါတို့လာလဲတယ်ဆလုံးမတွေကနေအိမ်နဲ့ဆရာတို့ပြောတော့ခေါ်တော့ဆရာတော်ပြောတော့နေနဲ့ငါလည်းချအေးလာပါဆိုသူတို့နဲ့အဲ့ဒါစကားပြောတာပေါ့ဦးနင်းခွန်းနေဆလုံးလို့ပြောပမာလို့ပြောတယောက်ကဘာထပြောတယ်မှတော့ဆရာတော်တဲ့နေအာကြီးကြီးလို့ကောင်းတယ်အမဲကျုပ်ချောတယ်ပေါ့တော်တော်မြောက်သွားနောက်တယောက်ကလည်းထပ်ပြီးအထောက်ခံတယ်ဟုတ်တယ်ဆရာတော်တဲ့နေမရားယူလိုက်ပါလားအဲလူလုံးမစိုးပြတဲ့စဉ်ကြိုက်နေပါလေဆိုတော့အဲ့ဒါနောက်တယောက်ကလည်းထောက်ကန်တယ်ဟုတ်တယ်ဆရာတော်တဲ့နေမရားယူရင်အနည်းဆုံး3ယောက်ရမယ်သူအဲ့လိုလာတာအဲ့ဒါလည်းအခုလည်းပဲအဲ့ဒီရက်ကလူကြီးကဆရာတော်အဖူးကျင်တယ်ဆိုဆရာတော်လာဖူးဆရာတော်လည်းတရားကွေလေးတွေလက်ဆောင်တစ်ခုစီပြန်ပေးအဲ့ဒါမြေပဲဆံလေးတွေပဲထုတ်လေးတွေတထုတ်တထုတ်စီလာလူလိုက်တာလေလက်ကိုယ်တော်ညောင်းနေတယ်လက်ခံရတာအဲ့ဒါတရားလဲဟောကံလဲဤရောဇလန်းကျိုးဆရာတော်မြေပဲပုံနဲ့မြုပ်မနှဲဘူးဆွတ်ထုတ်ရတယ်အဲ့ဒါဒါနပါရမီဖြည့်တာဘာပါရမီဒါကြောင့်တရားပွဲတစ်ပွဲမှာပြိဿရေရှိဦးစွာဒါနပါရမီသီလစောက်တည်တော်သီလပါရမီတရားနာတာပညာပါရမီဝရိယတွေထားပြီးတော့အစောကြီးတွေကနေရာတွေကြိုယူပြီးတော့နေရတယ်အဲ့ဒါဝရိယပါရမီအချို့များ၄နာရီတည်းကနေရာဥထားတာအောက်များထွက်ကြကုန်ပြီလားမသိဘူးဝရိယပါရမီတွေမပြည့်ဘူးလားမပြည့်ပါဘူးတရားဝဲဆိုတာသီးခံပြီးတော့တရားမနာရဘူးလားမနာပါဘူးခိုက်စားလဲသီးခံရတယ်ပူလောင်လဲသီးခံရတယ်ခန္တီပါရမီဟောတရားမနာခင်မေတ္တာပို့တာကမေတ္တာပါရမီလဲရောတရားတစ်ပွဲမှာပါရမီဘယ်နှပါးပြည့်6ပါးလိုက်ဆိုလိုက်ဒါနာပါရမီဒါနာပါရမီသီလပါရမီသီလပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီမေတ္တာပါရမီပါရမီဘယ်နှပါးပြည့်တော်ပါရမီ6ပါးတထိုင်နဲ့ပြည့်တဲ့ဘွဲဟာဒီဘွဲပါပဲကျန်တဲ့ဘွဲတွေက2ပါး3ပါးပဲပြည့်တာအဲကြောင့်တရားဘွဲကြီးဒီအဖို့မတန်ဘူးလားအဖို့တန်ပါလေအဲ့တော်လေးတို့တွေရာလေးသူတော်ကောင်းဥစ္စာတွေရှာနေတာနဲ့မတူဘူးလားတရာသီလသုဒ္ဓစာကစွန့်ကျဲမှုတွေလည်းပါတယ်ဟိရိဥဒ္ဓပအဆက်ကြောက်တွေလည်းလုံကြုံအောင်တရားတွေဟောရတယ်မပေါ်တဲ့နာမပေါ်အောင်လုံကြုံတဲ့နာတွေလုံကြုံအောင်မှန်လားပြည်တိုက်ဒီဒီကကြီးရဟောမင်းသမီးတွေလုတ်ပြသမျှအတုတွေခိုးပြီးတော့ပေါ့မလုံးမလုံးနေဖြစ်မနေဘူးလားဆရာတော်မှာကလေးတရားပွဲဆိုရင်ကလေးတွေကိုအဲ့လိုဟောပြရတယ်7တန်း9တန်း10တန်းအရွယ်တွေပေါ့ကလေးတွေကကောင်းတာမကောင်းတာမသိဘူးလေမင်းသမီးဝတ်တယ်ဆိုသူတို့လည်းဝင့်မင်းသမီးဖြစ်မယ်လို့ထင်တာထင်ပြီးတော့အတုတွေလိုက်ကိုနမူနာတွေလိုက်ယူဒါကြောင့်မလို့ဆရာတော်ကလေးတရားပွဲတွေမှာအဲ့လိုဟောပြရတယ်ဒီကကလည်းကလေးတရားပွဲတွေလည်းလောက်ကြတယ်ဆရာတို့ကော့တောင်းမြို့မှာဆိုရင်ကလေးပေါင်း1000ကျော်ကြီးတော်ရေးသာသနာဗိမာန်ဝင်းပြင်ကြီးဖျားရင်ပြင်မှာကလေးသေးသေးလေးတွေကြည့်အလန်တိုင်းဂိုင်းတီဗူဂိုင်းဟာကလေးလေးနှစ်တန်းရွယ်လောက်လေးတွေကိုလေးမင်းကလေးတွေဆိုတရဖူလေးတွေစောင်းပန်းဦးလေးတွေဂိုင်းအဲယောက်ျားလေးသားငယ်လေးတွေဆိုလို့ရှိရင်လည်းခေါင်းပေါင်းလေးတွေနဲ့အချို့များအလန်တိုင်းမနိုင်ဘူးသူတို့ဖြစ်ခရိုခရိုင်ဖြစ်ဟာချီးမနိုင်ဘူးသူတို့ဖြစ်သူတို့လေးတွေနေရာပေးပြီးဒါအမွေကောင်းပေးတဲ့သဘောပေါ့ဘာသဘောတို့ဒါချီလိုက်တို့ဆိုရင်လည်းအဲ့လိုပဲကလေးရောင်8000ကျော်အာဘိတ်တို့တဝဲလို့ဆို9000ကျော်ဘလုံးကွင်းနေမှာကြည်တာဆရာတော်လှုပ်ပေးတယ်။ရှာအောင်ကိုစူးစမ်းလို့တာကောင်းချင်းမပေါင်းကျွေးရတယ်။သာသနာအလံတွေဝေပေးရတယ်။ကဗျာဆာရွက်တွေဝေပေးရတယ်။မလီကလေးတရားပွဲတပွဲဆိုဆရာတော်အနည်းဆုံး10သိန်းတော့ကုန်တယ်။အဲအဲ့လိုမျိုးအဲ့လိုမျိုးဒါဆရာတော်တို့ဒါစူးစမ်းပေးတယ်အပိုင်းကြီးဒီခီကြီးမှလည်းတန်ဃာတော်တွေကဒီလိုစူးစမ်းပေးနေကြတယ်။ဒ
ါလည်းတို့ဘုရားသာသနာအတွက်အားတက်စရာမကောင်းဘူးလားမှန်ပါဗျာအဲလိုကလေးတရားဝဲဒီမှာဆိုရင်ကလေးတွေအတွက်ကဗျာလေးဆက်ပေးရတယ်သားတို့သမီးတို့ဆရာတော်ကဗျာဆက်ထားတဲ့စီကံလိုက်နာပညာရှာကဗျာကျောင်းသူကျောင်းသားကျောင်းသူကျောင်းသားဆိုတာစီကံလိုက်နာပညာရှာဝရိယာထာကြိုးစားပါစီကံကိုထိန်အချက်ကြောင့်ထိန်ကိုနှုတ်စိတ်ကိုထိန်ထိန်သိမ့်နိုင်မှမင်္ဂလာဆင်ကြီးပွားမှာမင်္ဂလာတရားလက်ခံထားကျောင်းသူကျောင်းသားမောင်မယ်များမင်္ဂလာတရားလက်ခံထားပျော်ပျော်ရွှင်ရွှင်စာကြိုးစားဒါဆရာတော်ကဗျာလေးတွေဆက်ပေးရတယ်ကဗျာလေးတော့များစွာရှိပါတယ်တန်ဝေကကဗျာကလေးတွေအတွေ့မြို့ချစ်စိတ်တတ်ကဗျာမိဘကျေးဇူးဆက်ကဗျာသရဏဂုံကဗျာအစုံမှာပဲတိုက်အဲ့ဒီကဗျာလေးတွေမှာသားတို့သမီးတို့စီကံကိုထိန်ဆက်ကြောက်ထိန်ကိုနှုတ်စိတ်ကိုထိန်ចောင်းသူចောင်းသားတွေဆိုတာចောင်းစီကံကိုထိန်ရမယ်အဆက်ကြောက်တွေကိုထိန်ရမယ်ကိုနှုတ်စိတ်ကံသုံးပါးကိုထိန်ရမယ်သမီးတို့ရှစ်တန်းကိုတန်းဆယ်တန်းဆိုတဲ့အပြူပေါင်းအရွယ်တွေကအဆက်ကြောက်တွေထိန်ရမယ်ကိုမင်းသမီးတွေဝတ်တလို့အတူတွေအကွဲတွေအပြဲတွေအဟိုက်တွေပေါ်ပေါ်ပေါ်မလုံးမလုံးနေမဝတ်နဲ့အဲ့မင်းသမီးတွေဆိုတာမော်ဒယ်တွေဆိုတာအဆက်မရှိဘူးဟိတုဥတ္တပကင်းမဲ့နေတယ်သူတို့ကတော့နာမည်ကြီးပြီးရောပစံရပြီးရောပေါ်ဆိုလဲပေါ်မှာပေါ်ဆိုလဲပေါ်မှာပြဲဆိုလဲပြဲမှာကွဲဆိုလဲကွဲပြဲဆိုလဲပြဲမှာဆိုတော့ကလေးတွေနည်းနည်းလေးသိမသွားဘူးလားအဲ့တော့အဲ့ဘောဘောဘောမလုံးမလုံးနေမဝင့်နဲ့ဟိုတချင်းလုံးနေဘယ်တချင်းလုံးသိလားကလေးတွေဆိုရတယ်တနခါကိုဘယ်ညာလူစလုံးလေးပါထုံးကြဘူးလားအေးအဲ့တခြင်းလေးဆိုခိုင်းကလေးတွေဆိုမှဆိုလိုက်ဆိုရရဆိုဟာကလေးတွေအိုးမြိုင်နေတာပဲဆိုကြတနခါကိုဘယ်ညာလူစလုံးလေးပါထုံးညမယမုံလေးနဲ့လိုက်ပါတယ်ကြည်စမ်းမှမြင်သူငယ်ချောလာပါတယ်ရမလားလို့ကလေးတွေဆိုနောက်ကလိုက်ပြီးသားလူကြီးဆိုတော့ဥပယ်လေဗျာဥပယ်ဆိုတော့မရဘူးလေလူသုံးမျိုးရှိတယ်တဲ့ငယ်ရင်မော်ဒယ်ငယ်ရင်ဖလန်းဖလန်းကြီးရင်အနွမ်းငယ်ရင်မော်ဒယ်ကြီးရင်အိုပဲအစားတွေများပြီးဝရင်ဝက်ပဲဝက်ပဲကောင်းလားကောင်းပါဗျာအိုပဲရောကောင်းလားကောင်းပါဗျာအဲ့ငယ်တုံးလေးကောင်းတာအဲ့တော့ကလေးတွေလိုက်ဆိုးဆိုရင်ကလေးတွေရလိုက်ဆိုတယ်အဲသူတို့ကရပြီးသားဆရာတော်တွေအောင်ကျွမ်းသေးတယ်အမလီမောင်ချစ်သူဗမာမာလေးရဲ့ဆိုတယ်နော်တနခါကိုပဲညာလူစလုံးလေးပါတော့အေးအဲ့ဒီလိုနေရတယ်ចောင်းသူလေးတွေဆိုတာမြမာမာလေးတွေဆိုတာဗုဒ္ဓရဲ့တပည့်ဗုဒ္ဓဘာသာចောင်းသူမြမာမာလေးစီဆိုတာအဲ့ဒီလိုမြမာဆန်ဆန်တနခါကိုဒီဘက်မှာတကွက်ဒီဘက်မှာတကွက်နှစ်ဖူးမှာတကွက်မေးစီမှာတကွက်နှာခေါင်းမှာတကွက်ကွက်ပြည့်တရဲမှာဖြစ်ဖြစ်မလူမှာဖြစ်ဖြစ်အဲ့လိုကွက်ပြီးတော့လေတနခါကိုပဲညာလူစုံလေးပါထုံးမြမစုံလေးနဲ့လေဒီမှာတက်တောင်စီနေဆိုကြည့်လို့တိတ်လာတာပဲတနခါဘကွက်ကြားလေးနဲ့မလာဘူးလားမရှင်ဘူးလားအဲ့လိုမဟုတ်တဲ့သမင်မှနီးကြောင်းတွန့်လိန်ကောက်ကွေးမိုးချိုးရှက်ပွတ်ထားလာလာအဲ့ဒါကြုံပက်ကြုံပက်ဆိုတာသိလားကြက်ပေါ်ဘုရားကြီးပုံဒါဘုရားကြီးပုံမလဲမသိဘူးသူကအမလေးမိုးချိုးတွေပြစ်ထားသလိုပဲနီရဲဘာလို့မှမသိလောက်ထားတာအဲ့လိုလေစတုံးလေးနဲ့လုံရတယ်ပြီးတော့မြမရှင်ဘုံလေးနဲ့ကြောင်းစိန်အဖြူလေးနဲ့မြမဆန်ဆန်ဗုဒ္ဓဘာသာပြီးပြီးမြမမာလေးတွေယဉ်ကျေးကျေးနေရတယ်သားတို့သမီးတို့ပေါ်မှလာရာလားလုံကြုံမှလာရာလားအေးပေါ်မှလာရင်မခွေးတွေဝက်တွေနွားတွေအကုန်ဖော်ထားတာလှသလားတကလေးတွေသိမသွားဘူးလားတကလေးတွေလည်းသူတို့ဓမ္မပုဒ္ဓတာပေးရတာဗောနော်ဟဲ့အဲ့လိုလေးကြောင်းစင်းဖြူလေးနဲ့မြန်မာဆင်းဆန်းမြန်မာရှင်ရင်လေးနေလိုက်မယ်ဆိုရင်ဓမ္မတို့ဗုဒ္ဓဘာသာမြန်မာမင်းကလေးတွေကျောင်းသူမာလေးတွေဓမ္မကြည်စမ်းမှမြင်သူငယ်ချောလာပါတယ်အဲ့ကြည့်တဲ့မြင်တဲ့သူတွေကငီးကြည်ရလောက်အောင်ချောတဲ့တို့မြမမာလေးတွေပေါ့ဗုဒ္ဓဘာသာကြီးဖြစ်မှာပေါ့ဆိုတော့သူသိမသွားဘူးလားအဲ့သူတို့ဆိုခိုင်းပြီးကြည်စမ်းမှာမြင်သူငယ်ချောလာပါတယ်ဂျလန်းချစ်သူဆရာမာလေးရဲ့ကြည်စရာပြီးမှထားလို့ရတယ်ဒါလည်းပဲသူတော်ကောင်းဥစ္စာတွေရှင်းမာတိအောင်ကလေးတွေအဆက်ကြောက်တွေထိန်းအောင်ခေါ်ရတယ်ညသူတော်ကောင်းဥစ္စာဆိုတာမလိုဘူးလားသဆိုလိုက်ပါလူဘွားရောက်လာလူဘွားရောက်လာအားလုံးမှာဥစ္စာရအောင်ရှာဥစ္စာကဘယ်နှမျိုးလဲဘာဥစ္စာနဲ့ဘာဥစ္စာပဂတိရွှေငွေဥစ္စာနဲ့
ူတော်ကောင်းဥစ္စာနှစ်ခုလုံးသာရအောင်ရှာသွာမျက်စိနှစ်ဖက်မြင်အောင်ကြည့်ပါတစ်ဖက်တည်းမြင်ပြီးတစ်ဖက်ကပိတ်နေရင်လည်းကံမာနှစ်ဖက်လုံးစုံလုံးကန်းရင်လည်းမကောင်းပါနှစ်ဖက်လုံးမြင်မှကောင်းတာမျက်စိနှစ်ဖက်မြင်အောင်ကြည့်ပါတစ်ဖက်ကလောကကိုကြည့်ပါတစ်ဖက်ကဓမ္မကိုကြည့်ပါလောကကိုကြည့်ဆိုတာလူမှုရေးလုပ်ပါစီးပွားရေးလုပ်ပါအိမ်ဆောင်ရေးလုပ်ပါပညာရေးလုပ်ပါသားသမီးရေးတွေလုပ်ပါတစ်ဖက်ကဓမ္မကိုကြည့်ဆိုတာကကုသိုလ်ရေးတွေလုပ်ပါအများအကျိုးတွေဆောင်ရွက်ပါတန်တရားလွတ်မြောက်တဲ့ဒီနေ့လိုတရားအသိတွေရှာပါဓမ္မနှစ်ဖက်လုံးမြင်ပြီးပညာရှိတာအမှန်ရလားလိုက်ဆိုလိုက်လူဘွားရောက်လာဘာလုံးမအမျိုးဘာသာဆောင်းလျှောက်ပါဘာကိုဆောင်းလျှောက်ရမလဲလူမှာဘလို့လူပဲဖြစ်ဖြစ်ကိုယ်မျိုးဆိုတာကိုယ်မရှိဘူးလားရှိပါရဲ့ဗျာဂျပန်မှာလဲဂျပန်မျိုးကိုရီးယားလဲကိုရီးယားမျိုးတရုတ်ကတရုတ်ကလားကကလားဗမာကလဲဗမာပါဗျာတို့ကဘာလူမျိုးတွေဗမာလူမျိုးပါဗျာရိုးရိုးဗမာလားဗုဒ္ဓဘာသာဗုဒ္ဓဘာသာပါဗျာတို့သူများတိုင်းပြည်ကနေရလားကိုတိုင်းပြည်ကိုနေရလားကိုတိုင်းပြည်ကိုနေရပါဗျာကိုတိုင်းပြည်ကိုလူမျိုးကိုဘာသာကိုသာသနာကိုဖျားနဲ့หนีခဲ့တဲ့လူမျိုးတွေအမျိုးဘာသာတံပိုးထားရတယ်သိရတယ်စောင်းရှောင်းရတယ်အိမ်တောင်ကြိုက်ကိုတံပိုးကိုသိပြီမိစ္ဆာဒိဋ္ဌိနဲ့မကြနဲ့မှန်ရလားမျိုးဘာသာသာသနာကိုသာစောင်းရှောင်းရကိုမျိုးကိုချစ်ရတယ်ဟိုမိစ္ဆာဒိဋ္ဌိကအမျိုးဖြတ်နေတာဘာလုပ်နေတာဟိုကလားတွေမိမ့်မယူတယ်ဆိုတာတို့ကမရကြီးထားခဲ့တာဟိုဘကဗမာမတယုံမလိုက်ယူကလေးတွေမွေးခိုင်းဟိုဘထဲကိုရအောင်ခေါ်ဒါကြောင့်မလို့တာကိုကဒီတခွေကလေးလေးလိုတယ်ဒီခေတ်ကြီးမှာအမျိုးဖြစ်မဲ့မိစ္ဆာတွေကများလာပြီးများမလာဘူးလားများလာတဲ့အတွက်ကြောင့်ပရိသတ်ရေတို့လူပွားရောက်လာတဲ့အခါမှာကိုအမျိုးကိုဘာသာသာသနာထိန်တော်အဖြစ်အမျိုးဘာသာသာသနာကိုဘာလို့ရမှာစောင့်ရှောက်ကြပါကိုအမျိုးကိုချစ်ပါကိုတိုင်းပြည်မှာလည်းပြိဿရေလူကြီးလုံးမဲ့လူတွေလည်းအမျိုးချစ်ကြပါအကျိုးကလူကြီးသာလှုပ်ချင်တာအမျိုးမချစ်ဘူးဒီလိုမျိုးဆိုရင်လူကြီးမလှုပ်သင့်ဘူးမှန်လားပြိဿအခုရွေးကောက်ပွဲတွေလည်းနီးလာပြီ2015ရွေးကောက်ပွဲလုပ်တော့မယ်မဲတွေလည်းပြရတော့မယ်ဇလန်းကျော်ဆရာတော်ကဒီချိန်မှသာအခုတရားဟောနေတာပါတစ်ချိန်ကြာရင်သမတလုံးမှာသမတဟောဖြစ်နိုင်လားကလေးဘက်ကိုထောက်ကျမ်းဘက်မဲလာတောင်းမဲမဲပေးမာလာဘုရားကမပေးချင်ဘူးမဲပေးမာလာဒီကိုတော့မှမပေးရင်ဘယ်ကလားသွားပေးမာလဲဟုတ်လားပြိဿဒီကိုတော့မျိုးချစ်စိတ်အပြည့်ရှိတယ်ဒီကိုတော့စာလဲတက်ပါတယ်ကျန်တာတွေကမတတ်ရင်သာနေမှာပါကာကြီးခါဝေးတော့စပယ်ရှယ်တက်တာအခုခေတ်လူကြီးလုံးတဲ့လူကြီးတွေကကိုရင်ကောင်းဆိုင်ကောင်းအုပ်ချုပ်ရေးမှုဝန်ကြီးအမတ်ကြီးသမတထီအောင်လူကြီးသာလှုပ်တာကာကြီးခါခွေးတယောက်မှပြောင်းပြန်မရပါရရင်ထွက်ခဲ့ပါဂျလန်းကျိုးဆရာတော်နဲ့နှမပေးကြီးကိုချမယ်ဘယ်လူကြီးမှမထွက်ရဘူးကာကြီးခါခွေးဒါကြောင့်မလို့လူကြီးလုံးမယ်ဆိုရင်လူကြီးလှုပ်ပါအရွေးခံမှာအချက်နှစ်ချက်တော့မှတ်သွားပါအမျိုးတော်ချစ်ပါကာကြီးခါခွေးအရေးအဖက်တော့တက်အောင်သင်ထားပါလူကြီးကိုမုန်းလို့ပြောတာမဟုတ်ဘူးเนาะဒါကအမျိုးမချစ်ဘူးဆိုရင်လုတ်ပိုင်ခွင့်နေရဘုသူစီရောက်သွားအောင်သူများစီရောက်သွားမှာပေါ့ဟုတ်လားမိသားကာကြီးကဝေအေးဖတ်မတတ်ဘူးဆိုရင်လူလဲကောင်းမှာအဆက်တွေမကွဲဘူးလားကွဲတတ်တယ်ဒါကြောင့်မလို့အမျိုးချစ်ပါကာကြီးခါခွေအေးဖတ်တော့တက်ပါမတက်ရင်အဆက်ကွဲတတ်တယ်ဒါလေးမှတ်ထားဒါကကောင်းစီခြင်းလို့ပြောတာကိုတိုင်းပြီကိုလူမျိုးကိုဘာသာသာသနာကိုကောင်းစီခြင်းနေဟုတ်လားပြည်တိုင်းဟိုဘသလောကဆရာတော်ရှိအုတ်ချွေမှုတရားရောက်လာဆရာတော်နဲ့စကားပြောပြီးဟိုနာထွက်သွားသူလည်းလက်ကနေလည်းထွက်သွားရောအမျိုးသမီးတယောက်ကလည်းလက်ကနေရောက်လာဟဲ့ဘာတော့လို့ဆိုဆရာတော်လည်းအဲ့ဒါအုတ်ချွေမှုလေးတဲ့သိလာတယ်သိတယ်လေလို့ဘာဖြစ်တော့ဆရာတော်လည်းအုတ်ချွေမှုသာလောက်တာတဲ့စမတက်ဘူးဗျာတဲ့နေ့ဖန်းခံရမယ်သွားမပြောနဲ့လို့ဆိုဟာတကယ်မတက်တာဆရာတော်တဲ့นี่บ่รู้ตี่ดงเสี่ยรอว่าเมยตี่ดาบ่เสี่ยรอเดโหดนี่อ่ะยัวมาลีเดยงมาเดเล่มัดโทเวสิดาลูเลกองมาเดขัดติดีเวเดบ่เป็นอยู่ပြီးတော့เล่มัดโทชายดาอ่ะองค์กระทาโลยีပြီးเล่มัดโทไล่ดาเด
sa yue le kao kwa jiya wai ko le o kata ni chi lai ta o kata ma pi be nga kata pi ni le u ma ma ti nga ma ma ti te ma ma ti nga ma ma ti ti lo a sha kwa ma so lo pyo ni da ma ya la ji ko ro tamada wo pi nai la chalan jo sia do aku da tia wo ni da ta chain ja tamada lo ma a myo le chi ba de ka ji ka we a yi phat le special phyaung myan go tat da ba တမတာလုံမယ်ဆိုတာလူမှုရေးတွေစီးပွားရေးတွေအိမ်ဆောင်ရေးတွေလမ်းတံတားတွေတိုးတက်အောင်ငါနောက်မှလုံမှလူဦးရေတိုးအောင်အရင်လုံမှဘာတို့ဟာလူဦးရေတိုးဖို့မလုပ်ဘူးလားတိကကြီးမှလိုက်ကြည့်လိုက်လေခုမြန်မာပြည်ကြီးလိုက်လေဆရာတော်နေရာအနှံ့ရောက်တယ်လိုက်ကြည့်ထားတယ်အနောက်ဘက်ကြီးတော့အိန္ဒိယကလားကြီးပဲအရှိမနာကြီးတော့တရုတ်မန်ပေါင်း 1000ရာကောက်တာခုတော့ဒီထွက်မလာသေးဘူးတို့သိမှများထွက်လာမလားမသိဟိုဘယ်နာကြည့်တော့ဘင်္ဂလားဒေ့ကလာတွေအရှိဘယ်နာကြည့်တော့ယိုရီးယားတနိုင်ငံမဲ့ဗုဒ္ဓဘာသာရှိတယ်ဟိုဘတောင်ဘက်ကြည့်တော့မလေးရှားအဲ့တော့တို့တိုင်းပြည်ပတ်ဝန်းကျင်မှာကမိတ်ဆာတွေကိုတိုင်းပြည်ကိုချမဲ့ဟာတွေကြည့်ပဲဟုတ်လားအဲ့တော့တို့ဗုဒ္ဓဘာသာမြန်မာတွေနဲမနေဘူးလားဘာကြောင့်နဲတာလဲသိလား ဘုရားကကလမတွေကတနစ်ကိုနှစ်ဘိုက်တပြုတ်ပြုတ်ကိုမွေးနေတယ်ကလာတွေကမွေးကလာဦးရီတွေကတိုးလာမခရိယံဦးရီတွေကတိုးလာဘုရားဘာသာလူဦးရီတွေကတပြည့်ပြည့်ရော့ရော့လာရော့မလာဘူးလားဘုရားဘာသာလူဦးရီတွေရော့တာဘာကြောင့်လဲသိလားမသိဘူးလားမသိရင်ပြောလိုက်မယ်တို့ဘုရားဘာသာတွေထဲမှာအပြူကြီးမာတွေအသုံးမကျလို့ ဘုသူတွေထောက်ကြမှာပါဗျို့ကြီးတွေရှိလားများတော့အပြင်ဆရာတော်စစ်တန်းလိုက်ကောက်ထားတာအပြူကြီးမှမှန်သမျှဟာဒါသိမ့်မပြေဘူးဘွာရလွတ်နေတယ်ခေါင်းတောက်တောက်တိကြက်မပြေခြင်းဘူးလွတ်တွတ်ဖြစ်နေတယ်မလီဘာဖြစ်လဲဖလန်ဖလန်ထားမေးရွာထပြေပေါ့အိမ်တော်ကြမေးရွာကြပြေပေါ့ အဲ့လိုမဟုတ်ဘူးသူတို့ကအိုက်တင်နေလောက်ပဲရင်များအဲ့ဖလန်ဖလန်မထတော့မဟုတ်ပါဘူးအပြူကြီးမတွေလည်းထတော့ထတယ်ကြိတ်ကြိတ်ပြီးထားကြိတ်ကြိတ်ပြီးထားလို့လေအပြူကြီးမတွေများတော့ပဲကြည့်ပါလားပိန်လိန်ဆိုးဆိုးပြပြရလို့မရှိပိန်လိန်တာများတယ်ပိန်လိန်မှာပေါ့အဲ့ဒါဖလန်ဖလန်ထကြိတ်ကြိတ်ပြီးထားစကားပုံကြားဦးတယ်မလားတသားမွေးတော့တသွေးလာ အပြူကြီးမတွေတသားမှမမွေးတော့တသွေးမှမလာပိန်လေနော်ပိန်လေတော့သူတို့လည်းအကြိုက်မဲ့လူကမရှိအသက်က36 36 36 36ခွန်သားရောက်လာလီလီသူတို့ကလည်းကောင်းတဲ့တော်တွေရအိမ်မာလေးအိမ်တော်တွေကကြာကျင်လာလီလီအိမ်မာလေးကလာသားလည်း36 36 ခွန်အပြူကြီးမမြင်လာနဲ့ဖနက်ကောက်ပြီးပြေးတော့မယ်အဲ့ဒါအဲ့ဒါပဲ ကိုလန့်လို့လဲလန့်မှမသိကျုံလို့ဟောပါဦးမယ်အဲ့လိုအပြူကြီးဖြစ်တယ်ဆိုတာဘာကြောင့်ဖြစ်တာလဲသိလားအကြောင်းကြောင့်အကျိုးဖြစ်တယ်ကြားဖို့လည်းမလားအပြူကြီးဖြစ်ကြောင်းတွေလုတ်ခဲ့တာအပြူကြီးမှဖြစ်တယ်ဆိုတာသူပန်းတော်လူတယ်တဲ့ပန်းကအစစ်တွေအစိုးတွေမွေးတာလေးတွေမလူပဲနဲ့ပန်းချောက်တွေလူခဲ့လို့ဘာလူခဲ့တယ်ပန်းချောက်ဆိုတော့အယောင်အစင်းပဲရှိတယ် เนาะอนั่นชื่อแหละเนี่ยอปยุยี้มาดิแหละอย่างอสิ้นแม้ชื่อเดตรุนำแม่หลูเดียวมาไม่ชื่อไอ้ตอนนี้จลันจ้องเสียတော့ตมตะลงแม่กูรอก็ใต้ปีอาณาจิตดิตีท่าเดอ๋องาโรพุทธบาตาลูอี้ดิเนราบ้าจ่องเลยอ๋ออปยุยี้มาดิไอ้ตองมาจาลูเนราโลตีพี่တော့จลันตมตะภิญอเม้ถุ่มแม้ดีเนตมตะภิญมะนะบาเม้ถุ่มพี่เฮ้จลันตมตะอเม้ถุ่มตีญมวาภีมาอปยุยี้ดิสิงห์ก้าวสิ လူပြိုကြီးတွေအစင်းကောက်စီအဲ့ဒီလူပြိုကြီးတွေအပြိုကြီးတွေသိသိမသိသိကြိုက်ကြိုက်မကြိုက်ကြိုက်ဇလန်းသမဒအမိန်အခန္ဓာကားပိတ်ချေလူဦးရေတိုးအောင်လုပ်ပြီးတော့မှာပဲ
ကျန်တာတွေဆက်လုပ်တော့မယ်ပရိသတ်ကြီးအဲ့တော့ကိုယ်မျိုးကိုချစ်ဖို့မလိုဘူးလားဟဲ့ဆိုလူဘွားရောက်လားဘာလုံးမှာအမျိုးဘာသာဆောင်းရှောက်ပါလူဘွားရောက်လားဘာလုံးမှာကုသိုလ်ဆက်ရမှာလူဘွားရောက်လားဘာလုံးမှာပါရမီဖြည့်ရမှာလူဘဝဘာကြောင့်ရောက်လာတာကုသိုလ်ကြောင့်ရောက်လာတာဘာဒီဆက်ရမှာကုသိုလ်တွေဆက်ကြတဲ့ကုသိုလ်အဆက်ပြတ်သွားရင်အောက်ပြုတ်ကြမှာပဲဟုတ်တယ်နော်ကုသကြံမီဥမာကားတို့ဟာအဲ့ကသဘာဘုရားသာသနာနောက်ပိုင်းကထာဝရကုသိုလ်တွေလမ်းပြင်သရာခင်းအဲ့မဲ့ပြောလေကတိပင်ကြီးဆိုင်ကြောက်ဖြာကြီးလူခဲ့လို့သူတကြမင်းဖြစ်တော့ဘန္တုကပလာမြကြောက်ဖြာပင်လက်ကတိပင်ရင်ကြီးအောင်မှာမရဘူးလားအဲ့ဒီတကြမင်းကြီးဒီတဲ့ပြိဿကြီးကသဘာမြတ်စွာဘုရားသာသနာနောက်ပိုင်းကနေအခုဂေါရမဘုရားသာသနာအတွင်ထီအောင်ညစ်ပေါင်းလေ3ကတိနဲ့6တန်းကြာခဲ့တယ်တကြစည်းစိမ်ပြုတ်ခဲ့တဲ့ကုသိုလ်ကြီးစံစားရခုဂေါရမမြတ်စွာဘုရားပွင့်တော်တဏိတော်ခါမှာတရားမင်းကြီးဥမာကမပြောတော့ပါတရားမင်းကြီးသုတည်တော့မယ်သိတော့မယ်ကံကုန်ပြီပေါ့ဗျာနတ်ပန်းညီညွတ်ကုန်ပြီနတ်ဝတ္တန်စာရီညွတ်ကုန်ပြီလက်ကလေးသားကချွေးတွေထွက်လာပြီနတ်ပြည်မှာမပြောတော့ပါဘာဖြစ်တာလဲလို့ကြည့်လိုက်တော့တတ်တန်းကုန်ပြီကံကုန်ပြီတတ်တန်းကုန်ရင်ကံကုန်ရင်သိရမှာပြန်ရမှာဟုတ်လားပြိဿာအဲ့တော့ငါကုသိုလ်ဆက်မှာဖြစ်မယ်ဆိုပြီးတော့ပင်စသီကနတ်သားအကူကြီးတောင်းပြီးဂေါရမဘုရားရာဇကြိုပြီးအိန္ဒသာလလိုင်ကူထဲမှာညသတင်းသုံးတဲ့အခါမှာတရားပရိသတ်ဘုရားထံလာပြီးတရားတောင်းပြီးတရားနာပြီးကုသိုလ်ဆက်တယ်။ဘာလို့ပြီးကုသိုလ်ဆက်တယ်။တရားနာပြီးကုသိုလ်ဆက်လိုက်တာတရားတဏှာကြီးလောက်လည်းနာပြီးရောတရားမင်းကြီးဥမာကသည်သောတာပတ္တိမဉ္ဇဉ်ပုညာနဲ့နိဗ္ဗာန်မြင်သွားတဲ့အရိယာဖြစ်သွားအဲ့ဒီရာဖြစ်သွားပြီးတော့ဖျားရှိတရားနာရင်ပဲတကြာအတိတ်ကပြုတ်ခဲ့တဲ့ကံဟောင်းတွေကုန်ပြီးတော့အဲ့ညာမှာသုတိသိပြီးတော့ဗောဗျာပဋိသင်္ဍီဘွားကနေဥပပပ္ပရိသင်္ဍီတရားမင်းကြီးအသစ်ပြန်ဖြစ်တယ်အဲ့ဒါတရားဟောနေတဲ့ဖျားနဲ့တကြာနှစ်ယောက်ပဲទីလိုက်တယ်ဘယ်သူမှမទីလိုက်ဘူးတရားနာတဲ့ကုသိုလ်အသစ်ဆက်လိုက်တာအဟောင်းကံဒီကုန်သိပြီးတော့ဘွားကနေချက်ချင်းတရားအသစ်ပြန်ဖြစ်တယ်အဲ့ဒါကုသိုလ်ဆက်တတ်လို့ဗာဆက်တတ်လို့အခုဒါရင်းသားနတ်ပြည်မှာတရားလုပ်နေတဲ့အခုတရားမင်းကြီးကအဲ့ဒါတရားအဟောင်းမဟုတ်ပါတရားအသစ်ဒီနှစ်မှထွက်တဲ့ကြံတွေကိုကြိတ်ထားတဲ့တရားတော့ပေါ့လားအေးကံဟောင်းနေကုန်တာသိပြီးတတိရှိတော့သိတာပေါ့တတိမရှိရင်မသိဘူးသိပြီးတော့တရားနာတဲ့ကုသိုလ်တွေဆက်လိုက်တာကဲသူ့ຢာတူသူပြန်မຢာဘူးလားဒါကြောင့်မို့လို့လူဘဝမှာကုသိုလ်ဆက်တတ်ဖို့မလိုဘူးလားကုသိုလ်တွေဆက်ပါဘာရမီတွေဖြစ်ပါလိုက်ဆိုလိုက်လူဘဝရောက်လာဘာလုံးမှာဘာရမီဖြစ်ရမှာလူဘဝရောက်လာဘာလုံးမှာကာကိုပြည့်အနှစ်ကိုရှာကာကိုပြည့်မယ်သူတို့ရတန်တရားခီးတယ်ဒီပါလာတော့ကလည်းပြန်တဲ့ခါလည်းဒါဆိုရင်အခုလောလောဆယ်တွေ့ကြုံဆုံနေကြတဲ့အရာတွေဟာအကာရီလားအနှစ်ဒီလားကိုပိုင်ဒီလားအငားဒီလားအငားဒီဆိုတာအကာရီဆိုတာတစ်ချိန်ကြရင်ပြစ်ချင်လဲပြည့်ရမှာမပြစ်ချင်လဲကြည့်ရမှာတတိဝင်ပြီးတော့ဒီအနှစ်ရအောင်လုပ်ပြီးပြစ်ခဲကြဟုတ်လားပြိတ္တကြီးအကာတရားအငါတရား6ပါးရှိတယ်လိုက်ဆိုလိုက်စီစိန်ဥစ္စာကိုကန္တာအသက်လူဘဝမိဘဆွေမျိုးယောက်ျားမိန်းမသားသမီးဘယ်နှပါလဲဆိုကြည့်အောင်စီစိန်ဥစ္စာကိုခန္ဓာအသက်လူဘဝမိဘဆွေမျိုးယောက်ျားမိန်းမသားသမီးအရာရိယအငားရိပါအကာရိပါအရိယကားရိဆိုတာတစ်ချိန်ကြာရင်ဆွန့်ကျင်လဲဆွန့်ရမှာပြစ်ချင်လဲပြစ်ရမှာမပြစ်ချင်လဲပြစ်ခရမှာတတိဝင်ပြီးတော့အနှစ်တည်းရအောင်ယူပြီးတော့မှပြစ်ခဲ့ရင်ကိုယ်အတွက်အသုံးမကျဘူးလားဘိုးမတန်ဘူးလား
si de osa so da le aga ba be balaw be sha tha balaw be su tha chang dia thong myo ne kong dat ba de namat de de sa ga so je pi kan lu dan yin le osa ri kong dat de namat ni pariboga ko rai thong saung khan sa pi yin le kong dat ba de namat thong yan du myo nga ba nait se phyet si yin le kong dat de kong khan yin thong khu ne do kong ma da mai lu alu lou bi kong da tan bo ma shi bu la တန်ဖို့ရှိတာဗောတဲ့အလူလုတ်ပြီးတော့ကုန်မှာကြောက်လို့ဟုတ်လားအလူမလုတ်ရင်လဲဆုထားပါကြက်တလောက်ခွတ်ထားဆုထားနှမျောကြက်တလောက်နှမျောနေပိတ်ထားအသက်80 90ရောက်တော့လဲကိုကသိတော့လဲထားကြရမှာကိုကမစွန့်သူကစွန့်သူကမစွန့်ရင်လဲကိုကစွန့်ရမှာပဲဒါကြောင့်မလို့ကိုကစည်းစိမ်ဥစ္စာအကလို့သိပြီးတော့ဌာနအနှစ်တွေထွက်ယူတတ်ဖို့မလိုဘူးလားไล่สู่ไล่บาทานะมะปังทานะมะปังนิตยังนิตยังลุบีณียะละกาบังทานะมะปังลุบีมังปริสันฤเนตุละรังสีเซ็งอะกาติชิกาทานะอะนิท้ออยู่บาสีเซ็งอะกาเรยะบาอะนิติท้ออยู่เมထုံမယူနိုင်ဘူးဆိုရင်လေကုံမှာပဲပျက်စီးမှာပဲဟုတ်လားပြေသာထုံယူနိုင်ရင်တော့ကို့အတွက်မပါဘူးလားအိမ်ကြီးတိမ်မိလောင်နေတာမိတော်လောင်နေတဲ့အိမ်ကြီးတဲ့ဝင်ပြီးတော့ရသမျှဆွဲယူမြုပ်ချပွေရလဲအမျက်ပဲမြုပ်ဆောင်ရလဲအမျက်ပဲလင်ပန်းရလဲဆုံးတစ်ချောင်းရလဲအမျက်ပဲဒီအိမ်ကြီးကတော့မိလောင်ပြီးတော့ကုံမှာရတာလေးနဲ့ကိုကဒီဘက်မှာသုံးဆောင်လို့မရဘူးလားအဲ့လိုမှမဟုတ်ပဲနဲ့အင်ကြီးတိမ်မိလောင်နေတာတဟုံးလောင်နေတာလောင်မှန်းလဲသိပြီတိုင်းထိုင်ကြည့်ဆုံးတစ်ချောင်းမှမရဆန်တပြီမှမရလိုက်ရေခွက်လေးမှမကြံလိုက်မိလောင်ပြကြသွားတော့ကို့မှာသုံးစရာစားစရာရှိသေးလားရှိပါဘူးဗျာတို့ဒူပါပဲပြိတ္တကြီးဥစ္စာတွေဆိုရလဲဘလောက်ရှားရှားလောင်မှာပါပဲပြက်မှာပါပဲခန္ဓာကိုယ်ကြီးဆိုရလဲဘလောက်ပြုစုယူရတုတ်တင်နေပါစီပြက်မှာပါပဲရှားအောင်ဆွဲထုတ်တာဟုတ်လားပြိတ္တကြီးပညာရှိရဆွဲထုတ်တတ်တယ်ပညာမဲ့ရတော့ထိုင်ကြည့်နေတယ်ထိုင်မကြည့်နဲ့ရအောင်ဆွဲထုတ်ရမှာမနာပိတာဟာရိခန္ဓာကိုကြီးဆိုတာလဲကိုမပိုင်မှာကိုမပိုင်တဲ့အရာပါတဲ့ပုံမျိုး80တွေကဝါမျိုးစားတော့နေတာဘလောက်ပြုတ်ပြင်းတုတ်တင်ပေးနေပေးနေသူကအိုချင်းနာချင်းသေချင်းပဲကိုတသွင်းသွင်းသွားနေတာနောက်ဆုံးသေတော့မြေမြုပ်တော့မြေစာရေမျောတော့ငါစာမီးရှိုးတော့မီးစာကိုပိုင်ရလားယောက်ခန္ဓာကိုယ်ကြီးစိတ်သွားတိုင်းကိုပါနေတဲ့ဒီအချိန်မှာခန္ဓာကိုယ်တဲကတီလာအနှစ်တည်းယူထားကြဗာနှစ်ဒါနဆိုတာဥစ္စာကိုရှင်းရတယ်တီလာဆိုတာခန္ဓာကိုယ်ကြီးကိုရှင်းပြီးမှလုပ်ရတယ်ဥမာပေါ်ရှင်မတီလာစောက်တည်တဲ့ဝိကာလဘောဇနာညစာမစားနဲ့ဆိုတော့စာစာကြီးနဲ့မစားဘဲနဲ့ခန္ဓာကိုယ်ရှင်းပြီးမထိမ့်ဘူးလားဘုဒ္ဓဝါဒမပြောနဲ့သူများမကောင်းကြောင်းမပြောနဲ့ပြောကျင်လျက်နဲ့တိလားဆောက်တည်တဲ့နေ့မှာတော့ဗဇက်ကိုလုံအောင်ပိတ်ထားတယ်ဒါထိမ့်လိုက်တာပဲဟုတ်တယ်နော်ဒါဆိုလိုက်ပါတိလားမပန်းနှစ်တရာလူပြည်နေရလကားပါတိလားမပန်းလူပြည်မှာပြိဿံတွင်နဲ့တူလာတာခန္ဓာကိုယ်အကံတိရှိကတိလာအနစ်ထောက်ယူပါခန္ဓာကိုယ်အကာကိုသိပြီးတော့တိလာအနစ်တွေယူသွားကြဒါအကာပြစ်ပြီးအနစ်ကိုရှာနေတာအသက်နဲ့ဘဝဆိုတာလဲအကာပါပဲမသေးသေးခင်ဒီဘဝကမသွားရသေးခင်မှာဘာဝနာအနစ်တွေထောက်ယူဘာအနစ်တွေထောက်ယူလိုက်ဆိုလိုက်ပါဒါနမပံစိတ်လေးရာသံတရာမှာစည်းစိမ်နာတိလမပါချစ်လေးရာတန်တရားမှာခန္ဓာကိုယ်နာဘာဝနာမပါချစ်လေးရာတန်တရားမှာဘဝနာဘာဝနာမပါရင်ဘာနာမေဒါကြောင့်လေဘဝဖြစ်လျာတန်တရားမှာဘဝမနာရလေအောင်ဘဝตายလေအောင်လုပ်တဲ့ဒီနေ့တရားပွဲဆိုတာဘာဝနာပွဲဘဝသာအောင်လုပ်တဲ့ဘာဝနာပွဲဟုတ်လားပြည်သားကြီး
ခုခွေးတွေဝက်တွေနွားတွေဆိုကြည့်လိုက်ပါလားအတိမပါတော့သူတို့တန်တရားမှာဘဝတွေမနာဘူးလားနာတာဗောတို့ကတော့အတိရှိတော့ဘဝတွေမတာဘူးလားတာတာဗောဒါကြောင့်မို့လို့လေအကာကိုပြစ်ပြီးတော့အနှစ်တီများများမရှာသင့်ဘူးလားရှာသင့်တယ်လိုက်ဆိုလိုက်လူဘဝရောက်လားဘာလုံးမှာဘဝကိုဓမ္မနဲ့အလှပြင်ပါဘဝကိုဘာနဲ့အလှပြင်မယ်ဓမ္မနဲ့အလားပြင်းမှာလက်နှစ်ဘက်ကိုလှခြင်းမိုးချိုးလိန်နဲ့လက်ကောက်တွေဟန်းချင်းတွေဝစ်စရာမလိုပါလက်နှစ်ဘက်ကိုလှခြင်းတဲ့လက်နှစ်ဘက်ကိုဖြန့်ထားပါဖြန့်ထားတော့လက်ပေးလို့လဲရလှလို့လဲရသူများပေးရင်လဲယူလို့လဲရတယ်မရဘူးလားဆုတ်ထားတော့လက်ကုတ်ထားတော့လက်အနုကုတ်တာနဲ့တူတယ်ပေးလို့လဲမရလှလို့လဲမရယူလို့လဲမရဘူးလက်နှစ်ဘက်ဖြန့်ထားဌာနပါရမီဖြည့်ဘာပါရမီဌာနပါရမီလိုက်ဆိုလိုက်လက်နှစ်ဘက်ကိုအလားပြင်စွန်ကျဲပေးကံနိဗ္ဗာန်လံလက်နှစ်ဘက်လှခြင်းဘာနဲ့လှပြင်ရမယ်စွန်ကျဲပေးကံလူတန်းမှုတွေနဲ့လုပ်နေပါအလူရေဆက်လက်နဲ့မပြတ်စီနေနဲတာများတာပရဏမကြဘူးဟုတ်လားဗိဒ္ဓာယီလိုက်ဆိုနာနှစ်ဘက်ကိုအလားပြင်နေစင်နာကြမြတ်တရားနားလေးလှခြင်းတော့နှာထောင်းတွေဝစ်စရာမလိုပါဘူးတဲ့တရားအတိရှိတဲ့နားပြီဖြစ်လျာလှပါတယ်ဟုတ်လားပြေသာညာဘဝကိုဓမ္မနဲ့လှပြင်တတ်ဖို့မလိုဘူးလားဘဝကိုဓမ္မနဲ့လှပြင်မှအခုတရားမင်းဥမာကမာလီအဲ့မာကလူလင်ဖြစ်တော့ကမိမ၄ယောက်ရှိတဲ့သူဓမ္မရဲ့သူနန္ဒာရဲ့သူစိတ်တာရဲ့သူဇာတာရဲ့မာဂလူလင်ရလည်းကုသိုလ်ကောင်းမှုတွေထာဝရကုသိုလ်တွေလိုက်လုပ်တဲ့သူမိမလျောက်ကိုလည်းပြောတဲ့လောက်ကြဘဝဆိုတာမသေးကြတစ်ချိန်ကျရင်တို့ဧည့်သည်ပြန်ရမှာပြန်ရင်တို့နောက်ကလည်းကုသိုလ်ထုတ်တွေပါဖို့လိုတယ်ကုသိုလ်တွေလောက်ကြဆိုတော့သူဓမ္မကရွာလေကောင်ဇီးရက်ကြီးဆောက်တဲ့အထဲမှာတက်တည်ထဲပြီးလှူပြီးတော့ကုသိုလ်ယူလိုက်တယ်သူဓမ္မကြောင်းဆောက်ရတဲ့ဇီးရဆောက်ရတဲ့ကုသိုလ်ပန်းမသွားဘူးလားသူနန္ဒာကပြိဿယေနန္ဒာယေကံကြီးတူးပြီးတော့လူတယ်သူစိတ်ဓာကပန်းကြံကြီးလှုပ်ပြီးတော့ခရီးသွားတွေအတွက်လူတယ်သူဇာတာကြတော့ပြိဿယေဖလန်ဖလန်ထပြီးတော့မှန်ရှိမှတသသလှုပ်နေတယ်ဟာဒါပဲလှုပ်နေဘာမှမလှုပ်ဘူးမနဲ့မိုးလင်းလာရင်မလေးဒါပဲလှုပ်နေတဏီကုံဒါပဲလှုပ်နေတော့မာကလူနေရပြောတယ်ဟဲ့သူဇာတာတဲ့နေရအငယ်ဆုံးအလှပဲပြင်းနေတယ်တဲ့ဓမ္မနဲ့အလှပြင်းရမှာဘယ်နဲ့မိတ်ကပေါင်းတာနှခန်းကြီးနဲ့ပြင်းနေတာလေဒီကုသိုလ်တွေလှုပ်ပါလားဟိုဟာတွေကကုသိုလ်တွေရကုန်ပြီလို့ပြောတော့ဘာလို့လှုပ်ရမှာလဲတဲ့ယောက်ျားလှုပ်တာမိမရပြီးသားပဲဒါတုံးကယောက်ျားဆိုတာပါလာသလားဒါတုံးကတယောက်တည်းပဲလေကိုလှုပ်မှာကိုရမှာလေအဲ့ဒါလေတသက်လုံးပဲအလှပြင်ပြီးတော့ပဲသိသွားတယ်ကံကုံတော့သိကြတာပေါ့ဗျာအဲ့ဒီမှာသိသွားတဲ့အခါမှာလေတရားမင်းကြီးကတော့လေမာကလူလင်ကတော့တာဝန်သာနတ်ပြည်မှာဥမာကတရားမင်းကြီးဖြစ်ဘန္ဓုကဘကဘလာမြတ်ကျောက်ဖျားကြီးနဲ့စီစဉ်နေရသူဓမ္မကတော့သူဓမ္မဇယက်ကြီးရွှေဇယက်ကြီးရသူတို့ဗိမာန်ကြီးပေါ့ဗျသူနန္ဒာကလည်းနန္ဒာရီကန်ကြီးနဲ့နှစ်သမီးလေးဖြစ်သူစိတ်ဓာတ်ကလည်းစိတ်ဓာတ်လက်တာပန်းချံကြီးနဲ့နှစ်သမီးလေးဖြစ်ကုသိုလ်တွေပါတော့ဘဝကောင်းနေရနတ်ပြည်တက်ကုန်ဘဝကိုဓမ္မနဲ့အလတ်မပြင်းမိကပေါန်တာနဲ့ဒါအလတ်ပြင်ခဲ့တဲ့သူဇာတာကြတော့ဟိုးချောင်းကြလေးထဲမှာလက်ွက်ထဲမှာအနည်း900ဖြိုင်းအောင်မှလေးဖြည်ကဲပရိသတ်ရေနော်အဲ့ဒါတရားမင်းကြီးကသိပြီကြီးစံငါတိုက်တွန်းတော့ကုသိုလ်တွေမလုပ်ခဲ့ဘူးဆိုပြီးတော့ဖြိုင်းအောင်မှလေးကို၅ပါးသီလာစောက်တည်ငါအရှင်နေမစားနဲ့အဲ့ဒါသွားပြီတရားတွေသွားပြရတယ်ဒါကြောင့်မို့လို့ဘဝကိုဓမ္မနဲ့အလတ်ပြင်တတ်ဖို့မလိုဘူးလားလိုပါတယ်။ကြောင်းလိုက်ဆိုလိုက်ပါ။နာနဲ့ဘက်ကိုအလှပြင်ညစဉ်နာကြမြတ်တရားဦးကောင်းတခွင်အလှပြင်ငါဣန္ဒန္ဒမြတ်တရဏံနှလုံးသားတခွင်အလှပြင်ယူစဉ်စေနာဘုမိတံမိမိတို့ရရှိထားတဲ့ဘဝကိုလည်းဓမ္မတွင်နဲ့အနှပြင်တတ်ဖို့မလိုဘူးလားမလိုပါဘူးခင်ဗျာ
Yang di ni ni siapa roh dia dia kau sini ya barel ni. Lubawa jaula paloma. Tu mian aku amal aku aku kau yang. Eku aku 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 dori se barmi depsi agaku bibi ni desha. Amyo bahasa ulai sausha. Pinya na balu ya ausha. Ausa na balu ya ausha. Ku dori se. ถ้าส่วนนี้กูอยู่ด้วยกันเนี่ยก็น้องกองนี่แหละด้วยเจ้าพิสูจน์บันทันแต่ยานิพพานที่ของกองอยู่ดีไม่ยานายมูลาเอ๊ะถ้าบอกว่ากูจะมาเนี่ยลาบยิมบิดาพิเศษแกอารมณ์เลวด้วยกูสิชีวิตกับยาลีไล่สุกัดเราเนี่ยเวทียาเดินนานีกูสงสัยจะไม่ไล่สุกันลูกว่ายาวลาลูกว่ายาวลาฮัลโหลมาฮัลโหลมากูอากูกูว่ากูว่ากูว่ายาวลา ลูกว่ายาวลาลูกว่ายาวลาอุสายาอุสากุโดเสยามังบารมีพิยามังลูกว่ายาวลาลูกว่ายาวลาฮัลโหลมาฮัลโหลมากาวบีนิโกชาลูกว่ายาวลาฮัลโหลมาหัวกูจะมาเนี่ยลาบีมบ้า ทีดีจังโลกานาดีนาลูกว่ายาวลาบาลูกมาดามาดีเดนนั้นแต่กิจเยาว์ตัวเดียวนาตาดูตาดูดีบาดเดาพอดอดามาชิกินสิกังวิเวียนาลาจาเดียนาบริดาบังอุดรกังโนโจมีดามาลูลาจาเดียนาบริดาบังอุดรกังโนดีโลกานาดีนาลูกต้องมาดูยาอาดามีเวกุกยาเสียบีดอมูเรียมยาสวาบยาดีทีดีจังกังสวาเมตุยหัวจารอมัวบาบิดาดอลูกว่ายาวลาบาลูกมาดามาดีเดนนั้นลูกว่ายาวลา ดูริยาอัลกามันนี่จ้าเนี่ยปาลมีดีพี่นี่จ้าวะโตมันนี่จ้าเนี่ยโยนี่จ้าวะสิกุยอายุมาจีน่ามาไล่เนี่ยโลกายะสิเดียดูข้าติสารุติยองโลบะตมุริยาติสารีเป็นเนี่ยโลบะเมกาติสามเมกันแลนี่กูปัวจ้าวะตัวจ้าวะลุไตรงาหัวจ้าทารีอิริยาเดินนาดอมยาโกแต่กิจันเยาว์ก็มโยเดชวาตาลีตัวนาจ้าจ้านาจ้ามาตาจ้าบีเวตาดูตาดูดีเมโบในบังยาบาลูบรรณาบิวตั้งสุสุกา ตาดูตาดูหูเย่ผ่านแต่ตาต้องยินต้องการน้องยังหายไปสู่ไรจักรงยาดีเดี๋ยวมาบูชาสิ่งนี้หรอมันเป็นยามาอารมณ์เบาเมย์เนาะมันเป็นยาเลี้ยงอะไรก็จะเบาโอเค ถ้าส่วนอารมณ์มีอาจารย์ไปวิจารณ์ไม่ยังก็บาลาบาลเนี่ยที่ใจไม่เลอะชีวิตได้สุจานะได้สุบะอิจามีบุญยังไม่บานาตาเป็นเสียโอดูเสียนพยาวิโรมยาอีเทียลูเบียดอลูรันยาดอ สาวดียาดอธรรมะตะวันนาธรรมะดีดนาอีกุโดดีติสาลีดังในบ้านยาวเจ้าเข้าบ้านเขาเมียเชียบาลุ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 ย ลูเมียดอลูรันยาดอสาวดียาดอเวียเวสาบิวยาดอธานาดีลาภาวนาเวียเวสาผู้ถูกกรรมดอยอภิบาลกงเจสุจิมามีบาโบบัวสวยมีโอชิอาตมารัว ไม่เอาไปไว้ใบโอ้เจ้าหน้าเมียเอ็งเจ้าหน้าเมียเจ้าเจ้าหน้าเมียสิริเจ้าหน้าเมียวาเจ้าหน้าเมียก็ตองเจ้าหน้าเมียผมเจ้าหน้าเมียอากาศเจ้าหน้าเมียจามีเจ้ามามี Jemaah me, luar bau nabau,
Yamaba. Jaya Bangdua. Amya Bewebai. Amya Yayue. Wanda Jadi. Chanda Jadi. Taru Numodana. Kozo Nainjadi. Jaya Vasido. Kudo, Amya, Amya, Amya. Taru, Taru, Taru. Hello, Jaja, Amya. Kudo, Amya, Amya, Amya. Anabrida, Bandura,